မဟာရာဟုလောဝါရသုကနောက်ဆုံးအာနာပါနကထာပဲအာနာပါနကထာမှာကာယ ानु ပဒနာက၄ပဲဝေရဏ ानु ပဒနာက၄ပဲသိဒ္ဓ ानु ပဒနာက၄ပဲအားလုံး၁၂ပိုင်းပြီးသွားပြီ၄ခု၄ခုသုံးပြီးသတုကပုံမှုပြီးသွားပြီအခုနောက်ဆုံးသတုထ၄ခုမြောက်သတုကအဲဒါဓမ္မ ानु ပဒနာပိုင်းနဲ့ဓမ္မ ानु ပဒနာဖြစ်ပုံကိုဟောတယ်အနိစ္စ ानु ပါတိအတ္တသိဒ္ဓမိတိသိခတိအနိစ္စ ानु ပါတိပတ္တသိဒ္ဓမိတိသိခတိဝိရာဂ ानु ပါတိအတ္တသိဒ္ဓမိတိသိခတိဝိရာဂ ानु ပါတိပတ္တသိဒ္ဓမိတိသိခတိနိရောဓ ानु ပါတိအတ္တသိဒ္ဓမိတိသိခတိနိရောဓ ानु ပါတိပတ္တသိဒ္ဓမိတိသိခတိပတိနိသင်္ဂ ानु ပါတိအတ္တသိဒ္ဓမိတိသိခတိပတိနိသင်္ဂ ानु ပါတိပတ္တသိဒ္ဓမိတိသိခတိ၄ခုအနိစ္စ ानु ပါတိတစ်ခုဝိရာဂ ानु ပါတိကတစ်ခုနိရောဓ ानु ပါတိကတစ်ခုပတိနိ ानु ပါတိကတစ်ခုဒီ၄ခုပါပဲအနိစ္စ ानु ပါတိမမြဲဟုရှုသည်ဖြစ်၍အတ္တသိဒ္ဓမိတိဝင်သက်ရှုအားဟုသိခတိခြင်း၏အနိစ္စ ानु ပါတိမမြဲဟုရှုသည်ဖြစ်၍ဘာတသိဒ္ဓမိတိထွက်သက်ရှုအားဟုသိခတိခြင်း၏မမြဲတဲ့သဘောတရားမမြဲဘူးလို့ရှုပြီးတော့အသက်ရှူဆိုင်မယ်ဝင်သက်ရှူထွက်သက်ဆိုင်ထုံးမယ်ဝင်သက်ရှူတဲ့ခါလည်းမမြဲဘူးလို့ရှုမယ်ထွက်သက်ဆိုင်ထုံးတဲ့ခါလည်းမမြဲဘူးလို့ရှုမယ်အနိစ္စ ानु ပါဒနာနဲ့ပြည့်စုံပြီးနေမယ်လို့အဲဒီလိုနှလုံးသွင်းပြီးအားထုတ်တာကတခုပဲဝိရာဂ ानु ပါတိပြည့်ပြည့်ခြင်းကိုရှုသည်ဖြစ်၍အတ္တရိသာမိတိဝင်သက်ရှုအားဟုပတိသာမိတိဆက်တိုက်ဆိုင်အားဟုသိခတိခြင်း၏ပြည့်ပြည့်သွားတဲ့သဘောကိုရှုပြီးတော့ဝင်သက်ရှုမယ်ဆက်တိုက်ဆိုင်မယ်သက်ရှုသွင်းတဲ့အခါလည်းပြည့်ပြည့်သွားတဲ့သဘောကိုရှုမယ်သက်ရှူထုတ်တဲ့အခါလည်းပြည့်ပြည့်သွားတဲ့သဘောကိုရှုမယ်လို့ဒါတော့နှလုံးသွင်းပြီးအာထုတ်တယ်အဲ့ဒါကတော့နိရောဓ ानु ပါတိချုပ်ခြင်းကိုရှုသည်ဖြစ်၍အတ္တိတာမိတိဝင်သက်ရှူအားဟုပါတ္တိတာမိတိသတ္တဇေယဟုသိခဲ့သည်ချင်း၏ချုပ်ခြင်းသဘောကိုရှုပြီးတော့အသက်ရှူသွင်းမယ်အသက်ရှူထုတ်မယ်သက်ကျူသွင်းတဲ့အခါလည်းချူခြင်းသဘောကိုရှုမယ်အသက်ကျူထုတ်တဲ့အခါလည်းချူခြင်းသဘောကိုရှုမယ်ချူခြင်းသဘောကိုပြန်ပြန်ရှုမယ်အဲဒီလိုအာထုတာကတခုသုံးခုရှိသွားပြီမိတိနိသကာ ानु ပါတိတဖန်စွန့်လျက်ဒီလင်္ကာ ानु ပါတိတဖန်စွန့်လျက်ရှုသည်ဖြစ်၍အတ္တိတာမိအတ္တိတာမိဒီဝင်သက်ရှုအားဟုပတ္တိတာမိသတ္တေဆိုင်ရာဟုသိခဲ့သည်ဖြင့်တဖန်စွန့်လွတ်သောအခြင်းတဖန်စွန့်လွတ်သောအခြင်းရှုပြီးတော့တဖန်စွန့်လွတ်နိုင်အောင်ရှုပြီးတော့ဝင်သက်ရှုမဲ့သတ္တေဆိုင်ထုံးမဲ့သက်ရှူသွင်းမယ်သက်ရှူထုတ်မယ်သက်ရှူသွင်းတဲ့အခါလဲဒီလိုရှူမယ်သက်ရှူထုတ်တဲ့အခါလဲဒီလိုရှူမယ်တဖန်ဆုံးလို့တော့အားဖြင့်ရှူမယ်လို့နှလုံးသွင်းပြီးအားထုတ်တယ်ဒါရီကတော့နည်းနည်းတဲ့အပိုင်းတွေပါဝေါ်ဟာရတွေကနည်းနည်းနေတယ်ပါဠိဝေါ်ဟာရတွေကတော့ထည့်နေတယ်မျိုးကယောဂီပုဂ္ဂိုလ်တရားထုတာကတော့သိခဲ့တာမဟုတ်ပါဠိဝေါ်ဟာရတွေကထည့်နေတယ်မှာအဲ့ဒါနဲ့သူနေရာရောက်တော့သူကနားလဲအောင်ပြောအဲ့ဒါကိုဒီကသံမုံလေးကြည့်ပါသံမုံလေး
နေသနဲ့ဝိရာဂရှုရနိရောဓပတိနိတ္တရှုပြန်လျက်၄ခြင်းနောက်ဆုံးပါနေသရဲ့ဝိရာဂရဲ့နိရောဓရဲ့ရှုတာက၃ခုပတိနိတ္တကရှုတာကသာကတခုအပေါင်း၄ခုကိုအဲ့ဒါပါပဲနေသဝိရှုလျက်ဝိရာဂကိုရှုလျက်နိရောဓကိုရှုလျက်ပတိနိတ္တကအပြင်ရှုလျက်ရှုဆိုင်သည်ကိုပြတော့ဤလေးချက်ပြီးနောက်ဆုံးသရုပ်ကဖြစ်ပြီးရဲ့နောက်ဆုံးလေးချက်နောက်ဆုံးမှာဒီလေးချက်ကနောက်ဆုံးပဲအာနာပါနကထာမှာဒါတော့အောက်ကအိဗယ်အတိုင်းအိဗယ်ကျဲတော့ယူရမယ်ကိုကကောင်းစဉ်လေးနေသာနေဝိရာဂရှုရနေရောတာဆိုနေသာဝိရှုလည်းရက်သက်ရှုတွင်နေသက်ရှုထုတ်ပြီးဝိရာဂကိုရှုလည်းရက်နေရောဓကိုရှုလည်းရက်သက်ရှုတွင်နေသက်ရှုထုတ်ပြီးဗတိနေသက်ရှုပြန်လည်းလေးကျင်နောက်ဆုံးပါဆိုပြီးတက္ကအာသုရှုလေပြီးတက္ကကိုရှုတာတော့မဟုတ်ဘူးဒီမှာတော့ပြီးတက္ကအာသုရှုလေရဲ့တက်ရှုသွင်းနေတက်ရှုထုတ်ပြီးအဲ့ဒါနောက်ဆုံးပဲအဲဒါလေးကျေဥ်တော်ဆိုပြီးတော့ဘုညာပြောအနေစာနဲ့ဝိရာဂရှုရနိရောဓအနေစာနှင့်ဝိရာဂရှုရနိရောဓသုအနေစာဝရှုလေအနေစာဝရှုလေဘက်ယူသွင်းနေဘက်ယူထုံးပြီတဲ့ဘက်ယူထွန်းတဲ့ကလည်းအနေစာမမြဲတဲ့သဘောကိုရှုရဲဘက်ယူထုံးတဲ့ကလည်းဒီတိုင်းရှုမယ်ဟောအဘက်ယူသွင်းရင်အနေစာရှုဘက်ယူထုံးရင်အနေစာရှုအနေစာမရှုတဲ့ချိန်မရှိဘူးဘက်ယူသွင်းပြီးရင်ဘက်ယူထုံးတာပဲအနေစာရှုနေတဲ့အပိုင်းကဒုက္ခပြုအနတ္တပြုတော့ဒီမှာမပြရဘူး။ဒါပေမဲ့အနိစ္စပြရရင်ဒုက္ခအနတ္တတွေတည်းပါတယ်ယူရမှာပဲ။ဒုက္ခပြုတာရောအနတ္တပြုတာရောတည်းမှာပါဝင်တယ်လို့ယူရမှာ။ဒါတော့ဝိရာဂကိုရှုလျက်ညရောဓကိုရှုလျက်အသက်ယူသွင်းပြီးအသက်ယူထုံးပြီးဒါကိုအနိစ္စနဲ့ဝိရာဂရှုရနိရောဓလို့အောင်မှုအကျဉ်းလုပ်တာ။ပတိနိတ္တရှုပြန်ရဲ့၄ချက်နောက်ဆုံးပါတဲ့ဒီနည်းကအားဖြင့်ရှုပြာရှုတာကနောက်ဆုံးပဲအဲဒီမှာ၄ချက်ရှိတယ်။နေသရှုတာဝိရာဂရှုတာနိရောဓရှုတာပတိနိတ္တကအားဖြင့်ရှုတာဆိုတော့၄ချက်။ဒါအနာဘာနာကတာနောက်ဆုံးပဲဆိုရမယ်။တိနိတ္တပတိနိတ္တရှုပြန်ရဲ့၄ချက်နောက်ဆုံးပါပတိနိတ္တရှုပြန်လျက်လေးကျနောက်ဆုံးမှာပတိနိတ္တရှုပြန်လျက်လေးကျနောက်ဆုံးမှာကားချင်းရှုတာကအဲဒီသရုပ်ကထဲမှာနောက်ဆုံးပဲအဲဒီသရုပ်ကကလည်းပဲလေးချက်လုံးကနောက်ဆုံးသရုပ်ကဒါသရုပ်ကတတိယသရုပ်ကစသရုပ်ကလည်းစသရုပ်ကလေးနည်းပြဓမ္မနုပါဒနာသရုပ်ထစသရုပ်ကလေးနည်းပြဆိုတာစသရုပ်ကလေးနည်းပြဓမ္မအနုပါဒနာသတ္တုကသတ္တုကလေးနည်းပြဓမ္မအနုပါဒနာသတ္တုကသတ္တုကလေးနည်းပြဓမ္မအနုပါဒနာသတ္တုကလေးနည်းပြဓမ္မအနုပါဒနာ
သရုဒ္ဓသရုဒ္ဓကလင်းနီးဟာဓမ္မာနုပဒနာကိုပြသည်ဓမ္မာနုပဒနာထဲမှာတွင်ဝင်သည်လို့ဆိုပါတယ်အဲဒီတော့ဒီသရုဒ္ဓမှာအနိစ္စရှိတာဝိရာဂရှိတာနိရောဓရှိတာပြိဉ္စကရှိတာဘာတွေရှိတာတော့ဆိုရင်သူကတော့ထွက်တဲ့ဝင်တဲ့ရှိတာမဟုတ်ဘူးသူကထွက်တဲ့ဝင်တဲ့ကသူကသူထွက်တဲ့ဝင်တဲ့ထွက်ဝင်နေတာပဲထွက်တဲ့ဝင်တဲ့ရေတော့မဟုတ်ဘူးထွက်တဲ့ဝင်တဲ့ရှိတာလည်းပါတယ်ပြိဉ္စလည်းရှိတာလည်းပါသူတော့အဆုံးမဲ့သူကလိလမိရာမဲမှပြရတာအဲဒီလိုရှိပုံမျိုးအနိစ္စနုပါတိအနိစ္စရှိပုံမှာဘယ်လိုရှိတာတော့ဆိုရင်ရူပေနိသနုပါတိအတရိတာမိတိသိခတိပတိတာမိတိသိခတိဝေဒနာယနိသနုပါတိအတရိတာမိတိသိခတိပတိတာမိတိသိခတိသာသဖြင့်ခန္ဓာ၅ပါးရှိပုံရတယ်ရုပ်၌အနိစ္စမမြဲဘူးလို့ရှိပြီးတော့လဲအဲသက်ရှူသွင်းသက်ရှူထုံနေမယ်တဲ့သက်ရှူသွင်းသက်ရှူထုံနေတဲ့ကရုပ်ကိုအနိစ္စလို့ရှုနေမယ်ဒီလိုလဲအထုတ်တယ်ဝေဒနာကိုခံစားမှုဝေဒနာကိုရှုပြီးတော့လည်းပဲအသက်ရှူသွင်းထုတ်တဲ့ပညာကိုရှုပြီးတော့လည်းဒီလိုပဲသင်္ခါရကိုရှုပြီးတော့လည်းဒီနည်းတိုင်းပဲဝင်နေထွက်တဲ့ရှုနေမယ်ဝင်နေထွက်တဲ့ရှုတဲ့အဲရုပ်ကိုလည်းရှုမယ်ရုပ်ကိုလည်းအနိစ္စလို့ရှုမယ်သုံးမဝေဒနာကိုရှုမယ်သုံးမပညာကိုရှုမယ်သုံးမသင်္ခါရခေါ်တဲ့ဖာတာဆိုင်သောတရားတွေကိုရှုမယ်သုံးမဝိညာဉ်ဆိုတဲ့စိတ်ကိုအနိစ္စလို့ရှုမယ်အဲဒီလိုရှုပြီးတော့ဝင်တဲ့တဲ့ကိုဖြစ်စေမယ်ခန္ဓာ၅ပါးလုံးရှုပုံပြရတယ်ခန္ဓာ၅ပါးကြရင်သိညာတွေလည်းကုန်တော့တာပါပဲဒါပေမဲ့လို့သိမြင်သတိရခြင်းလည်းပဲသူကပြရကြတယ်ဒွာရတို့အာယုံတို့ဝိညာဉ်တို့ဖာတာတို့ဝေဒနာတို့နဲ့လျှောက်ပြီးတော့ပြရတယ်သွားရအားဖြင့်သကုသမေနိသနုပါတိအသရိတာမိတိသိခတိပါတိတာမိတိသိခတိသကုသမေမျက်စိယုံ၌သကုကတာရာယုံ၌အသရိတာမိတိအဲနိသနုပါတိအနိစ္စဝိစုတိဖြစ်ဖြင့်အသရိတာမိအသရိတာမိတိဝိနေစုအထတစေယံဟုသိခတိခြင်းဤသကုယုံဝိစုတဲ့မျက်စိယုံသို့တူသောတာသမေနာယုသာနာသမေနှကောင်းယုံဒီဝါယလေယယုတ်ကာယသမိန်ကိုယုတ်ကာယပတာရယုတ်မနသမိန်စိတ်နှလုံး၌နိစ္စ ानु ပါတိနိစ္စကိုရှုပြီးတော့ဝင်내ထွက်တဲ့ကိုဖြစ်စေနည်းဝင်내ထွက်တဲ့ရှုတိုင်းဆိုင်တိုင်းအဲဒီမျက်စိနာနှာခေါင်းလေယကိုစိတ်ဆိုတဲ့ဓဝါ၆ပါးယုတ်တရားယုံနာတရားတွေကိုနိစ္စလို့ရှုမယ်တဲ့လေနှလုံးသွင်းပြီးတော့လည်းအထုတ်တယ်နာရူရူပေတုသတေတုဂာနေတုရတေတုဘုထဘေတုဓမ္မေတုယူပါုံသတံကာဏယတံဘုထဘာယုံဓမ္မံဆိုတဲ့အာုံ6ပါးလည်းပဲအနိစ္စလို့ရှုပြီးတော့ဝင်နေရှုမယ်ဆွတ်တဲ့ကြိုက်ထုံးမယ်ဝင်နေရှုအဲဒါရှုသွင်းတဲ့အခါအဲဒါရှုထုတ်တဲ့အခါမှာအဲဒီအာုံ6ပါးတရားတွေကိုနိစ္စလို့ရှုပြီးတော့နေမယ်လို့ပြောလုံးသွင်းပြီးတော့လည်းအထုတ်တယ်ဝိညာဉ်6ပါးသကုဝိညာဉ်နေသကုဝိညာဏသမိသောတာဝိညာဏသမိသာရီဖြင့်မြင်တဲ့စိတ်ကြားတဲ့စိတ်နားတဲ့စိတ်သာတိတဲ့စိတ်တွေ့ထီတဲ့စိတ်သကုစလာကြံစီတဲ့စိတ်ဝိညာဉ်6ပါးအပိ6ပါးအဲဒီတရားတွေလဲအနိစ္စမမြဲဘူးလို့ရှုပြီးတော့ဝင်တဲ့ရှုမဲ့ထွက်တဲ့ဆိုင်မဲ့ဝင်တဲ့ရှုတဲ့ထွက်တဲ့ဆိုင်တဲ့မှာအဲဒီဝိညာဉ်6ပါးကိုအနိစ္စလို့ရှုပြီးတော့လဲနင်းမဲ့ဒီလိုအထုတာလဲရှိတယ်ဘုရားကျေကြီးပါပဲ6ပါးဆိုတော့ဖတ်တာ6ပါးရှုပြီးတော့နေတာပါတယ်ဝေဒနာ6ပါးရှုပြီးတော့နေတာပါတယ်။ပညာ6ပါးသေရနာ6ပါးဒနာ6ပါးရှုပြီးတော့နေတာပါတယ်။ဝိတက်6ပါးဝိသရာ6ပါးရှုပြီးတော့နေတာပါတယ်။အကျယ်ကြီးပါပဲသူက။နောက်ပြီးတော့ဓာတ်6ပါးပထူးအာဘောတေဇောဝါယောအာကာသဝိညာဏဆိုဓာတ်6ပါး
အသေးတရားတွေအနိစ္စလို့ရှုပြီးတော့ဝင်နေရှုသွက်သက်ကြိုက်ဒီလိုပါလဲအနိစ္စနုပါတိပဲတဲ့နောက်ပြီးတော့ကကေသာလောမနခာရဏစသည်ဖြင့်32ခုတာပါ၏အဲ့ဒါတွေလည်းပဲသူကကေသေအနိစ္စနုပါကေသေသူအနိစ္စနုပါတိအတ္တတိတာမိတိသိခတိပါတိတာမိတိသိခတိဒီလိုလဲဟောတာဤတာမိလည်းလည်းချုံတာတယ်မှာပြုတ်တာဆိုတော့ကေသေသူသံမင်းတို့၌အနိစ္စနုပါတိမမြဲဟုရှုလျက်အတ္တတိတာမိပါတိတာမိတိဝင်နေရှုအားသက်သက်ဆက်ရအောင်သိခတိခြင်းဤအပြင်ကိုအနိစ္စရှုပြီးတော့ဝင်နေတဲ့ရှူကြိုက်သည်အသက်ရှူသည်အသက်ရှူဝင်တဲ့အသက်ရှူထုတ်ဆဲမှာရှူသည်ကြိုက်သည်မှာသာမင်ကိုအနိစ္စရှူပြီးတော့နေမယ်ဒီလိုလဲအထုပါတယ်သာမင်မွေးညင်းနောက်ခြေသက်လက်သက်သွားအရေးအပါအကျော်အယိုးယိုးရရှူပြီးအညှို့စသည်ဖြင့်ပေါ်လဲအကုန်လုံးပထဝီကုဋ္ဌာတ20အဘောကုဋ္ဌာတ32အဲဒီငင်းငယ်တိုင်အောင်အကုန်လုံးငင်းငယ်ရေးတိုင်အောင်အနေစာရှုပြီးတော့ဝင်နေရှုမယ်ထွက်တဲ့ဆိုင်မယ်လို့ဒါလိုလဲကျင့်တယ်ပြီးတော့ပထုကတိုင်းသာစသည်တွေလည်းပြပါတယ်ဒိဋ္ဌိဇာတိလည်းပြပါတယ်သုံးလို့ပါပဲတရားတွေတော့ဝိပဿနာရှုရတဲ့တရားတွေအကုန်လုံးပဲဒီမှာပြတယ်ပရိညေယဝိပဿနာညာနဲ့အနေစာဒုက္ခအနာတ္တရှုရတဲ့ပရိညေယတရားတွေအကုန်လုံးဒီမှာအနိစ္စ ानु ပါတိအတ္တရိတာမိပတ္တရိတာမိသိခတိမှာရှုဖို့နေလို့ပြရတယ်။ပြီးတော့နေရာကတော့အာနာပါနကထာလို့သာဆိုတယ်။အမှန်စင်စစ်ကအာနာပါနရှုတာမဟုတ်ဘူးလို့ကတော့အာနာပါနလည်းပါတယ်ကြံ။အာနာပါနဒီကံအတ္တကတို့ခြေသောထွက်တဲ့တို့တို့သောအဲခြေသောဝင်တဲ့တို့သောထွက်တဲ့တို့သောဝင်တဲ့စသည်ဖြင့်အဲမေလိုအားလေးလည်းအနိစ္စလို့ရှုပြီးတော့ဒီလိုလည်းပါတော့ပါတယ်။သူကစိတ်တစ်ပိုင်းဒီရင်စီအပိုင်းတုန်းကတော့သတော်ဝါသတ္တိသတော်အပ္ပတ္တိစသည်ဖြင့်ပထမပိုင်းကအမရပြီးတော့ရှုလာတယ်ရှည်သားကိုရှုတယ်ဒုသားကိုရှုတယ်အစလည်းအဆုံးအလုံးစုံကိုရှုတယ်ခြုံငိမ့်နေတယ်ဆိုတာအပ္ပတ္တပ္ပကြီးတယ်လားအဲ့ဒါသူများလည်းမဆိုင်ဘူးနောက်ဒုတိယသရုပ်ကကြတော့ဒီတိပိတံဝေဒီဒုက္ခပိတံဝေဒီသီရသင်္ခါရပိသံဝေဒီပတ္တဏျသီရသင်္ခါရအပြီးမှလာတော့လေအဲပီတိရောဝေဒနာတို့ပါပဲမိတိဝေဒနာတွေကိုရှုတယ်ပီတိဝေဒနာတွေကိုငြိမ့်စေတယ်ဆိုတော့အဲဒီမှလည်းအာသဒပါဒတာထွက်တဲ့ဝင်တဲ့နဲ့ဆိုင်တဲ့တရားတွေထွက်တဲ့ဝင်တဲ့ဇာနဲ့မှပါတဲ့တရားတွေကိုပြတယ်အဲဒါအာနာပါနနဲ့လုံးဝသက်ဆိုင်တဲ့တိပြင်းတရားတွေမပါဘူးနောက်ပြီးတော့သိတ္တ ानु ပါဒနာပိုင်းကြတော့လဲသိတ္တပိတံဝေရီဘိမောရိယသိတ္တသမာရံသိတ္တဝိမောဇိယသိတ္တဒီလေးခုကလဲစိတ်ကိုရှုတာစိတ်ကိုရှုတာလည်းပဲဇံစိတ်တွေနဲ့ပြတယ်ဒီမှာလဲဇံစိတ်တွေရှုတာပထမဆုံးကဇံစိတ်လေးခုဒုတိယကဒုတိပါတဲ့ဇံစိတ်တတိယကလည်းသာစိတ်လေးခုပါပဲသရုထကလည်းသာစိတ်လေးခုပဲအဲသာစိတ်ကထလာတဲ့ဝိပဿနာစိတ်အဲ့ဒါကိုပြရတယ်အခုဒီဘိုင်းမှာတော့အဲ့ဒီလိုမဟုတ်ဘူးဒီဘိုင်းမှာတော့ဝိပဿနာရှုသင့်တဲ့တရားတွေခန္ဓာ၅ပါးကိုရှုပြီးတော့ခန္ဓာ၅ပါးကိုအနိစ္စရှုပြီးတော့နေတာအနိစ္စနုပါတိပဲနာဝိရာကတော့နိရောဓတော့ပရိနိဒ္ဒကလိုရတယ်အဲ့ဒါတွေပဲခန္ဓာ၅ပါးစသည်တရားတွေပါပဲအကုန်လုံးခုနကပြောတဲ့တရားတွေအစဉ်တွေအများကြီးအကျယ်ကြီးပါပဲသူကအဲ့တော့ဒီပိုင်းဟောထားတဲ့ပုံကတော့အာနာပါနကအမိသာတရားအာနာပါနရှုဖို့ရတော့မဟုတ်ဘူးသူကအာနာပါနကထွက်တဲ့ဝင်တဲ့ဆိုရှိနေမှာပေါ့သုဒ္ဓဇာဝင်စားလို့ရှိရင်ဒီပြင်ခါဆိုထွက်တဲ့ဝင်တဲ့ရှိနေမှာပဲအဲရှိနေတော့ဝင်တဲ့ရှုတော့လည်းအိဋ္ဌလို့ရှုရဲဘာရှုရှုပဲခန္ဓာ၅ပါးတည်းကပဲတရားရှုရှုထောတဲ့ကြိုက်ထုံတော့လည်းပဲအိဋ္ဌလို့ရှုရဲဘာရှုရှုပဲသဘကံတာမရှိဘူးရှုတင်တဲ့ဝိပဿနာရှုတင်တဲ့တရားတွေရှုနေလို့ရှိရင်ဒါအိဋ္ဌ ानु ပါတိအတ္တတမေဘိက္ခတိပါတိတမေဘိက္ခတိဒီဒေသနာအရသက်ဝင်တယ်လို့ယူဖို့ရရှိနေပါတယ်အဲ့ဒါပါဠိတော်အလိုဒီအပိုင်းကဟောထားတဲ့အလိုအားဖြင့်
ဒီလိုယူရမှာအခုပေါင်းတာပိန်တာထိုင်တာထိတာကိုယ်တာဆန်တာစသည်ရှုမှတ်နေတဲ့ပုဂ္ဂိုလ်လေဒီဒေသနာတွေဝင်သွားတယ်လို့ယူစရာအကြောင်းရှိပါတယ်။ဘာလို့လဲဆိုတော့ဝင်တဲ့ရှုလို့ဖက်တဲ့ဆိုင်လို့တော့ပေါင်းတာမှပေါင်းတာရဲ့အဖြစ်ပြနေစကိုသည်ပိန်တာမှပိန်တာရဲ့အဖြစ်ပြနေစကိုသည်ကိုယ်တာမှကိုယ်တာရဲ့အဖြစ်ပြနေစကိုသည်စသည်ဖြင့်ရှုတိုင်းရှုတိုင်းရဲ့ယုတ်တရားတွေရဲ့အနေစကိုသည်ရဲ့နန္တရားတွေရဲ့အနေစကိုသည်ရဲ့အာဝင်နေယူတော့လည်းပြီးတာပဲသွားတဲ့ဆိုင်ထုံးတော့လည်းပြီးတာပဲဆိုတော့အခုဒီကတရားထုံးနေတာတွေလည်းအပြီးအာနာပါနသတုဋ္ဌသတုကရဲမှာဝင်နေလို့ယူစရာအကြောင်းရှိပါတယ်ဒါပဲလို့သူကတက္ကရာကပထမကပြရတာလည်းအပိုင်းရှိပထမကပြရတာကတော့သတုက၄ပါးထဲမှာပထမသတုကပါလဲအာရိကမိကစအားထုတ်ရတဲ့ကမ္မဋ္ဌာန်းပထမသတုကကဇံရမယ်ဇံရပြီးတော့မှဝိပဿနာတက်ရမယ်အဲပထမသတုကကဇံရပြီးဒုတိယသတုကနီးကြအားထုတ်နိုင်တယ်တတိယသတုကနီးကြတယ်အားထုတ်နိုင်တယ်သတုကသတုသတုဒ္ဓသတုကနောက်ဆုံးသတုကအတိုင်းနဲ့အားထုတ်နိုင်တယ်လို့ဆိုတယ်ဆိုတော့သူ့လူကတော့နဂရာပြတဲ့တိုင်းဆိုရင်တော့ဇံတော့အနာပါဏဇံရပြီးတဲ့ပုဂ္ဂိုလ်ရပြီတဲ့ပုဂ္ဂိုလ်ဟာအာနာပါနဇံဝင်စားပြီးအာနာပါနဇံအထပြီးတော့အာနာငါးပါးသတိရှုတယ်လို့ဒါလို့ယူရမယ်လို့အဓိပ္ပာယ်ရောက်နေပါတယ်ဒါပေမဲ့လို့သူ့ပါဠိအသွာသက်သက်ဆိုရင်တော့အဲ့ဒီအဓိပ္ပာယ်မပါဘူးဒီထဲမှာဘာလို့လဲတော့ဆိုအနေစာဝင်ရှုပြီးတော့ဝင်တဲ့ထက်သက်ရှုရင်သူ့ဟာပြီးတာပဲဝင်တဲ့ရှုရင်လည်းပဲအနေစာထင်အောင်ရှုမယ်ဘယ်တဲ့ကြရင်လည်းအနေစာထင်အောင်ရှုမယ်ဆိုတာသူ့ဟာလူရင်းကတော့ဘယ်လောက်လူရင်းပဲဘယ်အချိန်မှမလတ်စီရဘူးပေါ့လေဝင်တဲ့ရှူတော့သွက်တဲ့ချိန်တုန်းဘယ်အချိန်မှမလတ်စီရအောင်အနေစရုပ်ဖြစ်ဖြစ်နာမ်ဖြစ်ဖြစ်တခုခုသောတရားအနေစသဘောထင်ရမယ်နာယီနဲ့ပြောမယ်ဆိုရင်စက်ကနဲ့စက်ကနဲ့ခဏနဲ့ပြောမယ်ဆိုခဏတိုင်းခဏတိုင်းအနေစရှူပြီးတော့နေမယ်အနေစထင်မြင်ပြီးတော့ရှူပြီးတော့နေမယ်ဒီလိုနှလုံးသွင်းတဲ့အဓိပ္ပာယ်ရောက်ပါတယ်လူရင်းကလည်းဒါလူရင်းပဲအနေစထင်တာလူရင်းပဲအနာဘာနာဇာနေပါရီကဒါရီအလိုရင်းမဟုတ်ဘူးဒီမှာအနေစာထင်ရင်ဖြင့်အနေစာဝိပဿနာဖြင့်ဒုက္ခအနတ္တလည်းဖြစ်တော်တာပဲအနေစာဒုက္ခအနတ္တဝိပဿနာရင်သာပြည့်စုံတဲ့အခါမှာနိဗ္ဗာန်ကိုမြင်မပြုနိုင်တာပဲဒီပြညာကအရေးကြီးတာမဟုတ်ဘူးအဲဒီအနေစာဒုက္ခအနတ္တဝိပဿနာသဘောတွေပိုင်မဲ့နေနေဖြစ်ဖို့ရအရေးကြီးတာပဲဒါကြောင့်မိညာမှာတာမြင်ညာပါဠိတော်နည်းအားဖြင့်ဆိုရင်ယုံနာခန္ဓာတွေကိုအနိစ္စမမြဲဘူးလို့ရှုသိပြီးတော့နေတာတွေဟာဒီသရုပ်ကထဲမှာဝင်တယ်လို့ပဲယူခြင်းပါလေဒီလိုယူခြင်းတယ်လို့ပဲဒီမှာသဘောကျအဲ့ဒီမှာအနိစ္စ ानु ပတိဆိုတဲ့ပုံမှာသကထာကနေသာနုပါတိတိဧတအနိစ္စံဝိရိဒဗံနေသာတာဝိရိဒဗာနေသာနုပါဒနာဝိရိဒဗာနေသာနုပါတိဝိရိဒဘောလေးချက်ထုတ်နေသာနုပါတိတိဧတမမြဲဝိရှုသည်ဟုသောဤပုံ၌အနိစ္စံမမြဲသောတရားဝိရိဒဗံပြီးနားလည်ထားရမည်လူတမညာနဲ့မှတ်ပြီးနားလည်ထားရမယ်လို့ဆိုလိုတဲ့ကဝိပဿနာရှုတာမဟုတ်သေးပါဘူးအနေသာဒါမမြဲသည်အဖြစ်မမြဲသည်အဖြစ်ဟုဆိုရသောအနေသာလက္ခဏာကိုမမြဲသောတရားလို့မြည်ရင်းအကြောင်းမမြဲသောတရားလို့အတိမှပြုရခြင်းအကြောင်းအနေသာလက္ခဏာအနေသာနာအနေသတ္တသုံးဖို့အနေသာနာပေါ့အနေသတ္တမမြဲသောတရား၏အနေသာနာမမြဲသောခန္ဓာတို့၏ဘာဝဖြစ်ကြောင်းသည်အနေသတ္တအနေသတ္တမြည်သည်မမြဲသောခန္ဓာမမြဲသောတရားတို့ဖြစ်ကြောင်းမမြဲသောတရားပဲလို့ခေါ်ဝါခြင်းအကြောင်းအတိမပြုခြင်းအကြောင်းဒါကိုနိစ္စတာခေါ်တယ်တရားနိယခြင်းတော့ဒါဘာဝရတိဆိုတာမာတာဘုဒ္ဓနမိတ်ကိုဟောတယ်တရားဖြစ်ခြင်းအကြောင်းကိုဟောတယ်ဘဝန္တိဗုဒ္ဓတတဧဒေနာတိဘာဝောဆိုပြီးသနတာပြုတာဘာဝဆိုတဲ့ပုဂ္ဂိုလ်သနတာဗုဒ္ဓိတာအသိဉာဏ်နဲ့တရားတော်ဒီဘဝတိဖြစ်တယ်
ဘာကြောင့်ဒီဣတိနာဤသဘောဖြင့်ဤသဘောဖြင့်ဗုဒ္ဓိတ္တာအသိဉာဏ်နှင့်တရားတို့သည်ဘဝန္တီဖြစ်ပေါ်လာကြသည်ဤသဘောလေးအကြောင်းပြုပြီးတော့ဖြစ်တယ်တဲ့ဘာတွေဖြစ်တုံးဆိုအသိဉာဏ်ဖြစ်တယ်အသိမှတ်ပြုတာပြောတယ်အနေစမမြဲဘူးအသိမှတ်ပြုပတ္တာတရားတွေလည်းဖြစ်တယ်တရားစကားပေါ့လေဝဟာရစကားအမည်ပါပဲအနေစဆိုတဲ့အမည်အနေစဆိုတဲ့တရားလည်းဖြစ်လာတယ်အဲ့လက်ကင်ဘွားလေးမြင်နေဆိုရင်ဖြူတယ်ဘယ်လိုခေါ်ရတာလဲဖြူတယ်လို့အသိမှတ်ပြီးပါဘွားကတော့ဘွားလေအဝတ်ပဲသူဖြူတယ်လို့ခေါ်ရတယ်ဘာဖြစ်လို့အဝတ်ကိုဖြူတယ်ပြောရတော့ဖြူတဲ့အစင်းရှိလို့ဖြူတဲ့အစင်းကိုအကြောင်းပြုပြီးသူဖြူတယ်လို့ခေါ်ရတာအဖြူတဲ့အစင်းကလာတတ္တဗုဒ္ဓံနမိခေါ်တယ်ဖြူတယ်လို့ဖြူတဲ့ဘွားကလေးလို့ခေါ်ရခြင်းအကြောင်းဖြူတဲ့ဘွားလေးလို့အတိမတ်ပြုခြင်းရဲ့အကြောင်းဖြစ်တယ်အဲဒီဖြူတဲ့အစင်းလေးကတတ္တဗုဒ္ဓံနမိတယ်လို့သာသာသာနည်းတယ်သာစတင်တဲ့ပုဂ္ဂိုလ်တွေတော့သာသောင်းနားလည်းထားရတယ်ဒါလည်းပဲဟိုတော်တော်လေးဘုရားသိတာမှနားလည်းပါတယ်သာတင်္ဃာသာပုဂ္ဂိုလ်ကနားမလဲဘူးဘာလို့ပြောမှမသိဘူးဥသာလေးသူကဘုဒ္ဓရာရှိလာတော့ဟုတ်တယ်သူကတိတိကျကျပဲတိမ့်လို့မရဘူးသူအနေကလေးကတည်းကဒီတိုင်းလာနေတာသာရဘုဒ္ဓနမိတ်သရာချစ်ကြောင်းနမိတ်ပဲတဲ့သရာချစ်ကြောင်းအတိမတ်ပြုရခြင်းအတိမတ်ပြုခြင်းဖြစ်ကြောင်းအတိမတ်ပြုရကြောင်းသာရဘုဒ္ဓနမိတ်အခုအနိစ္စမမြဲဘူးဆိုတဲ့သရာလေးဖြစ်လာခြင်းကြောင်းမမြဲဘူးလို့အတိမတ်ပြုရခြင်းကြောင်းဟာသာလေးကအနိစ္စလက္ခဏာခေါ်တယ်အနိစ္စတာအနိစ္စကြီးအဖြစ်အနိစ္စမြည်ပြီးဖြစ်ကြောင်းအနိစ္စကိုအတိမတ်ပြုရခြင်းအကြောင်းအနိစ္စလက္ခဏာဝိရိဒဘာတိယာမိတယ်ဒါလည်းနားလည်သားရမယ်အနိစ္စ ानु ပါဒနာအနိစ္စဝိရှုသော ानु ပါဒနာဝိရိဒဘာတိယာဤအနိစ္စလို့ရှုတဲ့အနိစ္စ ानु ပါဒနာဉာဏ်ဝိပဿနာဉာဏ်နဲ့သိရမယ်အနိစ္စ ानु ပါတိအနိစ္စဝိရှုသောပုဂ္ဂိုလ်ကိုဝိရိဒဘောတိယာဤအနိစ္စရှုတဲ့ပုဂ္ဂိုလ်လည်းသိရမယ်အဲ့ဒါလေးချက်ပြီးရမယ်။ဘုန်းကြီးလည်းကနကနာဟောနေတာပါဒီဥစ္စာ။ဒါအရေးကြီးတယ်။ဒီလေးစာလေးတကူအရေးကြီး။ဒါတိုင်းဒါတိုင်းတော့သုံးခုပဲ။ဒါသာတော့လေးခု။ဉာဏ်တော့နိစ္စနုပါတိကလည်းပါရအောင်မှာဆိုတော့လေးခုဒီကတော့နိစ္စကိုသိရမည်။အနိစ္စလက္ခဏာကိုသိရမည်။နိစ္စနုပါဒနာကိုသိရမည်။အနိစ္စနုပါတိပုဂ္ဂိုလ်ကိုသိရမည်။ပုဂ္ဂိုလ်ကလည်းပါကဲဆိုရမယ်အနိစ္စကိုသိရမည်အနိစ္စလက္ခဏာကိုသိရမည်အနိစ္စ ानु ပါဒနာကိုသိရမည်အနိစ္စ ानु ပါတိပုဂ္ဂိုလ်ကိုသိရမည်အနိစ္စကိုသိရမည်အနိစ္စလက္ခဏာကိုသိရမည်အနိစ္စ ानु ပါဒနာကိုသိရမည်အနိစ္စ ानु ပါတိပုဂ္ဂိုလ်ကိုသိရမည်နားလည်းလေးခုအနိစ္စဆိုတာဘာလဲဆိုတော့အနိစ္စနိခန္ဓာပင်စကံအနိစ္စဒီအနိစ္စမမြဲသောတရားဟူသည်မှာခန္ဓာပင်စကံခန္ဓာ၅ပါးအပေါင်းပဲမမြဲတဲ့တရားဆိုတာခန္ဓာ၅ပါးအပေါင်းပဲခန္ဓာ၅ပါးပဲယုတ်ဝေဒနာပညာသင်္ခါရဝိညာဉ်ဆိုခန္ဓာ၅ပါးမိမိဘာနာမှာလည်းရှိတယ်သူတို့ဘာသာနာမှာလည်းရှိတယ်ဒီလောကလုံးမှာအသက်ရှိတဲ့ပုဂ္ဂိုလ်တို့ဤသနာမှာဆိုဒီခန္ဓာ၅ပါးတရားတွေပဲအပညာတဆိုတဲ့တ attva တွေရှိပြမာတွေအဲ့ဒီမှာတော့ခန္ဓာတစ်ပါးယုတ်တစ်ပါးအာယုပပြမာတွေအာယုပ၄ပုံပါရှိတယ်အဲ့ဒီတ attva တွေတော့ယုတ်မရှိဘူးဒီဝါဒနာခန္ဓာ၄ပါးရှိမိမာတစ်ပါးတော့ဘုံမတ္တဝါတွေဟို၅ခုနှုတ်လိုက်တော့31မှာ၅ခုနှုတ်26ကျန်တယ်အဲ26သင်္သောကာရဘုံလို့ခေါ်တယ်26ဘုံအဲဒီ26ဘုံမတ္တဝါတွေတော့ခန္ဓာ၅ပါးကြီးတယ်ပဲဘဲက၄ဘုံလူဘုံပြီးတော့နတ်ပြည်က6တာဒီကာမ30ဘုံခေါ်ရတာကာမဘုံ30ကာမအာယုန်နေပါရနှစ်တည်းတနာရှိနေတဲ့တ attva တွေပေါ့ဒီဘုံနေမှာလူတွေလိုပဲအားလုံးဘုံတိုင်းဘုံတိုင်းမှာ
အထီးမှတ်တော်တွေရှိပြီးတော့ကာမတဏှာတွေရှိရဌာနတွေအလုံးကာမဘုံ31အဲဒီကထက်တော့ယူပဘုံတွေပထမဇံက3ဘုံနဲ့ဒုတိယဇံက3ဘုံနဲ့တတိယဇံ3ဘုံမှတ်လို့လည်းပါရဲ့သူကပထမဒုတိယတတိယ3ဘုံကြီး9ဘုံကြီးပါနောက်ပြီးတော့သရုပ်ထဇံကျတဲ့ဝေဟဖို့နဲ့ပညတဆိုကြည့်တယ်အပညတဆိုခုနကစိတ်မရှိစိတ်နာတရားမရှိတဲ့ရုပ်ကြီးရဲ့ရှိနေတဲ့ဘုံအပညတအပညာပညာမရှိဘူးရုပ်ကြီးတွေလိုပဲအဲဒါကအဲဒီနဲ့ဘုံကတော့ပုရုဇဉ်တွေဝိရဘုံမှာဆိုလို့ရှိရင်အရိယာလည်းရှိနိုင်ပါလားအပညတကတော့ပုရုဇဉ်တွေပဲနောက်ပြီးတော့သူတို့အထက်ကျတော့သုဒ္ဓဝါဒ၅ဘုံနဲ့နာဂယန္တိယန္တာတွေနေရအဝိဟာအတ္တပါသုဒ္ဓတာသုဒ္ဓတိအကနိဌဆိုရက်သုဒ္ဓဝါဒ၅ဘုံလေကဘုဒ္ဓံကပါလေအဲ့ဒီဟာ၅ဘုံ၅ဘုံရဲ့ဝေဟဘုံရဲ့အောက်ကနေတွေ့ပါလေပထမဇံ၃ဘုံဒုတိယဇံ၃ဘုံတတိယဇံ၃ဘုံဆို၉ဘုံရဝေဟဘုံတစ်ခုတည်းတစ်ဆယ်ရပါသုဒ္ဓဝါဒ၅ခုထဲလိုက်15ခုရတယ်အဲဒီဇမားက15ခုကာမဘုံက17ဘုံဆိုတော့26ဘုံအဲဒါသင်္ဇောကာရဘုံကိုခေါ်တယ်သင်္ဇောဝောကာရခန္ဓာ5ပါးရှိသည်အဲဒီဘုံမှာရှိတဲ့သတ္တဝါတွေကခန္ဓာ5ပါးရှိတယ်ပဲရုပ်ရှိတယ်ဝေဒနာရှိတယ်ပညာရှိတယ်သင်္ခါရရှိတယ်ဝိညာဉ်ရှိတယ်ခန္ဓာ5ပါးလုံးပြည့်စုံရှိတယ်အဲဒီခန္ဓာ5ပါးလုံးဟာအနိစ္စတရားတွေပဲခန္ဓာတစ်ပါးလည်းရှိတယ်အတိညာဘုံမှာရုပ်ခန္ဓာတစ်ပါးလည်းရှိရင်သူလည်းအနိစ္စပါပဲ။ခန္ဓာ၅ပါးအနိစ္စဆိုတော့အဲ့ဒီတစ်ပါးလည်းအနိစ္စပဲခန္ဓာ၅ပါးလည်းအပါဝင်ပဲ။အာယုဘလေးဘုံကနာမ်ခန္ဓာ၄ပါးသာရှိရဲ့အဲ့ဒါတွေလည်းအနိစ္စပါပဲ။ဘုံ31မှာရှိတဲ့မြတ်တစ်ပါးလည်းရှိတယ်တစ်ပါးလည်းအနိစ္စပဲ၄ပါးရှိတယ်၄ပါးအနိစ္စပဲ၅ပါးလုံးရှိတယ်၅ပါးလုံးအနိစ္စ။ဘာတစ်ပါးလည်းဤတဏ္ဍမှာရှိတဲ့ခန္ဓာ၅ပါးတရားတွေအနိစ္စတဲ့။တတ္တဝါလေးတဏ္ဍမှာအကျုံးဝင်တဲ့အပြင်ဘက်ကရုပ်ခန္ဓာတွေရှိတယ်အဲ့ဒါတွေလည်းအနိစ္စပဲအခုမြေကြီးတို့သစ်ပင်တို့သောတောင်းလေနေစသည်ပေါ်တယ်ဘဒ္ဒဝါမဟုတ်တဲ့အရာဝတ္ထုတွေအသက်ရှင်နေတဲ့အကောင်ပဲလေလူတွေကအတိမတ်ပြုမထားတဲ့အရာဝတ္ထုတွေရှိတယ်အဲ့ဒါတွေလည်းရုပ်ခန္ဓာတွေအဲ့ဒါတွေရုပ်သက်သက်ပဲရှိတယ်သူကအဲ့ဒါတွေလည်းအနိစ္စပဲခန္ဓာ၅ပါးတရားအနိစ္စဒီလိုသုဒ္ဓမယနဲ့မှတ်ဖို့တော့လွယ်သားပါပဲဆက်ပါဦးသူသားဟုတ်လားရုပ်ဆိုတာအထင်ရှားတွေ့နေရတဲ့အရာဝတ္ထုတွေကိုရုပ်ဝတ္ထုတွေအနိစ္စတဲ့သတ္တဝါရဲ့တဏ္ဍာမှာရုပ်ကိုကြီးအကောင်ထည်ကြီးတဲ့တွေ့နေတာရုပ်ပဲအာအနိစ္စပဲရုပ်ကိုမြင်ပြီးတော့ဖြစ်တဲ့ဝေဒနာခံစားမှုရှိတယ်အကောင်းဆုံးခံစားမှုကောင်းတယ်ဆိုတဲ့ဆိုတာဝေဒနာလေးပဲမှတ်သားမှုရှိတယ်အဲမြင်နေကြတဲ့အာယုန်တွေဘာပဲညာပဲလို့မှတ်ထားတဲ့သဘောတင်ညာဒီကတင်ညာခန္ဓာခေါ်တယ်ပြီးတော့ပြီးတဲ့စိတ်ဝိညာဉ်အာယုန်ကိုသိတဲ့စိတ်ဝိညာဉ်ဝိညာဉ်နဲ့ခန္ဓာခေါ်တယ်မိမာတစ်ပါးအသိဏတရားတွေအာယုန်စီကိုညွတ်တဲ့ဏတရားတွေကသင်္ခါရခန္ဓာခေါ်တယ်အားလုံးသူတို့ကတော့ရေကူရီကများတယ်အားလုံး50တောင်ရှိဖတ်တာအာယုန်နဲ့တွေ့တဲ့သဘောစေရနာတဲ့စိတ်စောတိုက်တွန်းပြီးတော့သုံးတစ်ခုအမှုကိစ္စပြီးအောင်လာကြောင်းကြဆိုင်နေတဲ့သဘောစေရနာမနတိကာရတဲ့နှလုံးသွင်းတဲ့သဘောအာယုန်စီကိုစိတ်ညှုပ်ပြီးနှလုံးသွင်းတဲ့သဘောအဲ့ဒါကစိတ်တိုင်းစိတ်တိုင်းမှာရှိပါတယ်အကုသိုလ်စိတ်တွေကြတော့လောဘကပါလာတယ်လူချင်းတယ်ဒေါသကစိတ်ဆိုးစိတ်ပြည့်လာတယ်မောဟကမဟုတ်တာတွေချောက်ပြီးတော့ဒီစေမမြဲတာကိုမြဲတယ်လို့ထင်တယ်မချမ်းသာတာတွေချမ်းသာတယ်ကောင်းတယ်လို့ထင်တယ်ပုဂ္ဂိုလ်သတ္တဝါမဟုတ်တာတွေပုဂ္ဂိုလ်သတ္တဝါလို့ထင်တယ်မောဟသဘောတွေကမာနကအထင်ကြီးတယ်ဒိဋ္ဌိကမာယွန်းတဲ့အယူတွေကိုယူနေတာမှားတယ်ဆိုပြီးယူတယ်ပုဂ္ဂိုလ်သတ္တဝါမဟုတ်ဘဲနဲ့ပုဂ္ဂိုလ်သတ္တဝါပဲလို့ယူတယ်ခန္ဓာအကျိုးရှိပါရဲ့တဲ့ခန္ဓာအကျိုးမရှိဘူးလို့ယူရစသည်ဖြင့်အလွဲတွေယူတာအဲဒိဋ္ဌိဝိသိကိစ္စကယုံမှားတာဒါအကုသိုလ်တရားတွေကုသိုလ်တရားတွေထဲမှာဗဒါတို့တတိတို့ဆိုတာရှိတယ်ဗဒါဖရာတရားသံဃာစသည်ယုံကြည်တယ်တတိအမှားရတယ်
ကုသိုလ်ကောင်းမှုပြုဖို့အမှားရတဲ့ဒါနပြုဖို့သီလဆောက်တည်ဖို့ဥပုသေသီလဆောက်တည်ဖို့အမှားရတဲ့ဘာဝနာပွားများအားထုတ်ဖို့အမှားရတဲ့တရားထုတ်တဲ့အခါကာလမှာရှုမှတ်ရမယ့်တရားတွေမမေ့ပဲနဲ့ပေါ်တိုင်းပေါ်တိုင်းနေလိုက်ပြီးတော့အမှားရတယ်တတိယကြီးရီမကောင်းမှုမှချက်တယ်မကောင်းမှုပြီးသွားမှချက်တယ်ဩတာပမကောင်းမှုပြီးသွားမှလန့်နေအာလောဘလိုချင်မှုမရှိဘူးမတွေ့တာဘူးအာဒေါသပြင်းမှမှုမရှိဘူးချမ်းသာပါစေကောင်းစားပါစေဒီလိုသာနှလုံးသွင်းအာမောဟအမှန်တိုင်းသိရဲ့ကံကံရင်ကျိုးရှိတယ်လို့သိတာလေအာမောဟပဲဝိပဿနာရှုတဲ့အခါမှာရှုရတဲ့အာယုန်တွေယုတ်တရားနာတရားတွေပိုင်ပိုင်ဆရာသိသွားတာလေအာမောဟပဲအနိစ္စဒုက္ခအနတ္တမမြဲတာဆင်းရဲတာအနာတ္တတရားပဲဆိုတာကိုရှင်းရှင်းသဘောကျပြီးသိသွားတာနာရီကအမောဟပညာညာလူလူပါပဲဝိပဿနာဉာဏ်အဲ့ဒါကကောင်းတဲ့တရားတွေဒီပြင်လဲကောင်းရရောမကောင်းရရောလိုက်ရောနေတဲ့တရားတွေရှိတယ်ဝိတ္တဝိသ ార တို့ပီတိတို့သာနာအဓိမောကဆိုတာတွေရှိသေးတယ်အဲ့ဒါတွေကတော့ကောင်းတယ်လဲပါမကောင်းတယ်လဲပါတယ်သူက6ခုရှိတယ်ဝိတ္တကြံစည်တာလည်းကောင်းတာလည်းကြံတာမကောင်းတာလည်းကြံတာဝိသ ార သာမန်လည်းသုံးသတာလည်းကောင်းတာလည်းသုံးသတာမကောင်းတာလည်းသုံးသတာလည်းပီတိကောင်းတဲ့ကုသိုလ်အာယုန်နဲ့စပြီးတော့လည်းပီတိဖြစ်တယ်ဝိပဿနာရှိရင်လည်းပီတိဖြစ်တယ်တရားတရားအာယုန်ပြုပြီးတော့ပီတိဖြစ်တယ်လောကဘက်ကနေပြီးကိုလိုချင်တဲ့ကိစ္စတွေပြီးစီးတဲ့အခါကိုလိုရှိတဲ့အရာအရာဝတ္ထုတွေရတဲ့အခါဒီလိုခါတွေမှာပီတိဖြစ်တယ်ဝမ်းမြောက်တယ်ကိုမြင်တဲ့ပုဂ္ဂိုလ်လေးမြင်ရတွေ့ရလို့ရှိရင်ဝမ်းမြောက်တယ်ကိုသုံးဆောင်ဉာဏ်သာရီသုံးဆောင်တယ်ဉာဏ်ဝမ်းမြောက်တဲ့ပီတိဖြစ်တယ်သူကအာဟုသောပီတိတွေသူကအဲဒါပီတိကလည်းကောင်းလဲရှိသိုးလဲရှိနှမျိုးပဲနောက်ပြီးတော့ဝိရိယဆိုတဲ့တရားကလည်းကောင်းရတယ်သူအာထုတာမကောင်းရတယ်အာထုတာပဲမကောင်းမှုတွေလို့တဲ့ပုဂ္ဂိုလ်လည်းဝိရိယနဲ့အာထုတာပဲကုသိုလ်ကောင်းမှုတွေလို့ရတယ်ဝိရိယနဲ့အာထုတာသူကလည်းနည်းနည်းရလုံးနှစ်ပတ်လုံးပါတယ်အဒီမောက္ခရဲ့ဟောဆုံးဖြတ်တယ်။သူကလည်းကောင်းရလဲဆုံးဖြတ်တယ်မကောင်းရလဲဆုံးဖြတ်တယ်သူကနှစ်မျိုးရှိတယ်။အဲ့ဒီတရားတွေအကုန်လုံးရည်သွဲလိုက်လို့ချင်း90ရှိပါတယ်ကိုဘုန်းကြီးပြောတာတော့90မပြည့်သေးဘူးကျိုးနားလည်ခင်မဲ့ဥစ္စာတွေခြံထားတယ်။အားလုံး90ရှိတယ်။အဲ့ဒါသင်္ခါရခန္ဓာတွေဒါတစ်ချိန်နဲ့လည်းဖြစ်ပါဘူး။တစ်ချိန်နဲ့လည်းမဖြစ်ဘူး။ကုသိုလ်ဖြစ်တဲ့အခါကုသိုလ်နဲ့ဆိုင်တဲ့တရားတွေတဲ့ကဖြစ်တယ်အကုသိုလ်ဖြစ်တဲ့ကအကုသိုလ်နဲ့ဆိုင်တဲ့တရားတွေကဖြစ်တာလည်းအကုန်လုံးတကယ်နဲ့ဖြစ်တာမဟုတ်ဘူး။လောဘဖြစ်နေတဲ့ကဒေါသမဖြစ်ဘူး။တခုချင်းတခုချင်းဖြစ်နေတယ်။ဒိဋ္ဌိဖြစ်နေတဲ့ကမာနမဖြစ်ဘူး။မာနဖြစ်နေတဲ့ကဒိဋ္ဌိမဖြစ်ဘူး။ပြီးတော့လောဘဖြစ်နေတဲ့ကမှဝိသိကိစ္စမဖြစ်ဘူး။ဝိသိကိစ္စဖြစ်နေတဲ့ကလောဘမဖြစ်ဘူး။အဲဒီကတခုချင်းတခုချင်းသက်ဆိုင်ရာဖြစ်တဲ့တရားတွေသူကလည်းသူအပြီးပြီးဖြစ်နေတယ်။အဲဒါကြံတဲ့သေးသိဏံတရားတွေကသင်္ခါရခန္ဓာတဲ့90ရှိတယ်။အဲ့ဒါတွေဟာသတ္တဝါတိုင်းသတ္တဝါတိုင်းသာနာရှိနေတဲ့ခန္ဓာ5ပါးတရားတွေပဲ။ဒါတွေမမြဲဘူး။ဒီတဲ့မြဲတာမရှိဘူး။အနိစ္စမမြဲတဲ့တရားပဲလို့ဒီရမယ်။ယောဂီပုဂ္ဂိုလ်အနေနဲ့ကတော့ရှူတယ်ရှူတယ်ဖြစ်ပြနေတဲ့တရားတွေပါပဲခန္ဓာ5ပါးတရားဆိုတာပဲ။ဒါကြောင့်လူလည်းကူမှတ်ရအောင်တော့ဖြစ်ရတဲ့ညုံနာခန္ဓာကအနိစ္စတရားဘုံညဆောင်မှုပေးတာ။အာရိယခဏခဏဆိုရလို့ရနေရမှာပါပဲ။တို့မကြဘူးတဲ့ပုဂ္ဂိုလ်နေလဲအောင်လို့ပြောနေတယ်။ဖြစ်ပြတဲ့ညမတိုင်းမတိုင်းပေါ်လာမှလိုက်ကြောက်သွား။မှလိုက်ကြောက်သွား။အဲပေါ်လာတာကဖြစ်တာကြောက်သွားတာကဖြစ်တာပဲ။ပေါ်ပြီးကြောက်ပေါ်ပြီးကြောက်မြဲတည်နေတာကိုမရှိဘူး။အဲပါရီကအနိစ္စတရားတွေလည်းမမြဲတဲ့တရားတွေ။အဲဖြစ်ပြတဲ့နည်းအဲ့ဒါရုပ်လည်းရှိမယ်နာမ်လည်းရှိမယ်အဲရုပ်နာခန္ဓာတရားတွေငါနာခန္ဓာ၅ပါးဆိုတာဒါပဲအခုမြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းတွေ့ထိတိုင်းခွေးတိုင်းစားတိုင်းလှုပ်ရှားတိုင်းစိတ်ကူးစဉ်းစားကြံစီတိုင်းသွား၆ပါးကပေါ်တိုင်းပေါ်တိုင်းနေလိုက်ပြီးရှိတာအဲ့ဒီပေါ်တိုင်းနေဟာဒီခန္ဓာ၅ပါးတွေပဲဖြစ်ပြတဲ့နည်းရုပ်နာခန္ဓာတွေပဲအဲ့ဒါဒီအနိစ္စတရားတဲ့အနိစ္စဆိုတာရှားမဟုတ်ဘူးပြည်တရားတွေတဲ့မိမိတို့သာနာမှာရှိနေတာတဲ့မြင်တဲ့အခါမှာမြင်ရကနေပြီးတော့အလေးစားတရားတွေသင်ကြားသွားတယ်ကြားတဲ့အခါမှာကြားရကသင်ကြားသွားတယ်နာတဲ့အခါနာရကစားတဲ့အခါစားသိရကတွေ့တဲ့အခါတွေ့သိရကသိကုစဉ်းစားကြံတဲ့အခါသိကုစဉ်းစားကြံစီရကအဲ့ဒီမှာသင်ကြားပေါ်သွားကြွေးတဲ့အခါကြွေးရကဆန့်တဲ့အခါဆန့်ရကစသည်ချင်းပေါ့လေ
ကိုယ်မူရာတွေဖြစ်တိုင်းဖြစ်တိုင်းစိတ်မူရာတွေဖြစ်တိုင်းဖြစ်တိုင်းအဲဒီကနေပြီးတော့ခန္ဓာ၅ပါးတရားတွေသင်ကြားတွေ့နေတဲ့ယောဂီပုဂ္ဂိုလ်တွေဒါတွေအမှတ်နေရတာပဲအဲဒါတွေမှတ်တော့မဂ္ဂသာပုဂ္ဂိုလ်ကသိမသိသေးဘူးပေါ့မဂ္ဂသာပုဂ္ဂိုလ်ကတော့သရတရားနဲ့ဘယ်လိုအထုတ်ရတာပဲဆရာသမားတွေကပြောလို့ဒီတိုင်းအားထုတ်ရင်ယုံနာနေကွဲလာလိမ့်မယ်အနိစ္စဒုက္ခနာတာပြီးလာလိမ့်မယ်တော့ဆရာသမားကပြောတာနဲ့အဲဒါယုံကြည်ပြီးတာတရားနဲ့အားထုတ်ရတယ်အဲမယုံကြည်လို့အားမထုတ်ဘဲနေရင်တော့အဲဒါရှင်းမတဲ့ဘူးလားယုံကြည်ပြီးတော့တရားနဲ့အားထုတ်ရတယ်တရားနဲ့အားထုတ်လို့သမာဓိဖြစ်မှညာဖြစ်တာသမာဓိမဖြစ်ညာမဖြစ်ဘူးသမာဓိကအရေးကြီးတယ်သမာဓိမိတ်ခွေပါဝေဒာသမာဓိတော့ယထာဘူတံပဇာနာတိဘိက္ခဝေယံသောတမာရိံတမာရိကိုဘာဝိထပွားစီလောပွားစီကုန်လောအဲပွားစီကုန်လောဘိက္ခုဧကုန်နဲ့ဆိုရင်ဘိက္ခုနဲ့တော့ဘိက္ခုရာနေဘာဝိထပွားစီရာဤအဲတမာရိကိုပွားစီရမယ်တမာရိဖြစ်စီရမယ်ဘာတမာရိတုံးဆိုသမထတမာရိဝိပဿနာတမာရိနှစ်ခုလုံးပါပဲတန်းနိုင်လို့ရှိရင်တမထသမารိဇန်သမารိပွားတဲ့ဇန်သမารိဇန်ရအောင်အထုဇန်မရရင်လည်းဥစ္စာရသမารိနဲ့ပြည့်စုံအောင်အထုအဲသမารိရလို့ရှိရင်သမာဟိတောကောင်းစွာတည်ကြည်သောပုဂ္ဂိုလ်သည်သမာဟိတောကောင်းစွာတည်ကြည်သောပုဂ္ဂိုလ်သည်ယထာဘူတံဟိုတိုင်းမှသာဇာနာတိပြီအမသမารိကောင်းစွာစိတ်ကလေးကောင်းသောတည်နေပြီငြိမ့်နေပြီဆိုရင်အမှန်တိုင်းပြီးတယ်။ဘုန်းကြီးကလည်းငယ်တုန်းကစဉ်းစားဘူး။ဒါလည်းဒီကခဏခဏပြောနေတာပဲ။သူပြောတာတခြားကြောင့်မဟုတ်သေးရင်ပုဂ္ဂိုလ်တွေလည်းဒီလိုသံဃာဖြစ်နေတာရှင်းသွားအောင်လို့ဘုန်းကြီးကတက္ကတက္ကပြော။သမာရိဖြစ်ရင်အမှန်တိုင်းပြီးတယ်လို့ဆရာကဟောတာ။သာသနာ့ဘခါကာလမှာဇန်ဘိညာဉ်ရတဲ့အသေးတွေအများကြီးရှိတယ်သမာရိတော့ဖြစ်နေတာပဲ။သူတို့အမှန်တိုင်းမသိဘူး။ဘုရားမပွင့်ငင်ကလေးတည်းအာလာရယသိဥဒကယသိတွေဆိုတာဇာသမာပတိ9ပါး7ပါးပြည့်စုံနေတာပဲ။သမာဟိတော့ဖြစ်နေတာပါပဲ။သမာဓိပြည့်စုံနေတာလည်း။ဒါပေမဲ့လို့ဒီအာလာရဥဒကယသိကြီးတွေဟာအမှန်တရားတွေသူတို့သိမသွားဘူး။ယုတ်တရားနာတရားတွေမသိဘူး။အနိစ္စဒုက္ခအနာတာတွေမသိဘူး။မသိသေးတဲ့ပုဂ္ဂိုလ်တွေကဒီလိုပဲသာသနာ့ဘာမှာယသိတွေဇာမင်းကြီးနေရကောင်းငင်နေပါတယ်သွားနေပဲလို့သူတို့ယုံနာတရားတွေအမှန်တိုင်းမသိဘူးနိစ္စဒုက္ခနာတာတွေအမှန်တိုင်းမသိဘူးဟောဒီဒေသနာကတော့သမာဓိသမာဓိဖြစ်လို့ရှိရင်သမာဓိတော့စိတ်တည်ကြည်လို့ရှိရင်ယထာဝုဒဟုတ်တိုင်းမှဆိုတာယုံနာတရားတွေအနိစ္စဒုက္ခအနာတ္တအမှန်တိုင်းသိတယ်လို့ဟောထားတယ်မင်းရဲ့ဒီသာသနာ့ဘာကပုဂ္ဂိုလ်ဒီသမာဓိဖြစ်ရင်လည်းဘယ်နှယောက်မသိတော့သမာဓိဖြစ်ရင်ဉာဏ်ဖြစ်ရမှာပဲဘယ်နှယောက်သမာဓိဖြစ်ရင်ဉာဏ်မဖြစ်ရတော့ငယ်ငယ်တုန်းကဘုရားစဉ်းစားတယ်သူများလည်းပဲစဉ်းစားကောင်းစဉ်းစားကြပါလိမ့်မယ်စဉ်းစားရတဲ့ပုဂ္ဂိုလ်ကဒီလိုစဉ်းစားမှာလဲအဲ့ဒါအဖြေမထွက်ဘူးငယ်ငယ်တုန်းကဒီကမထွက်ဘူးဒီဒေသနာနဲ့ဒီသာသနာ့ဘာကသမာဓိရနေတဲ့ပုဂ္ဂိုလ်ကြီးအမှန်တိုင်းမသိတာနဲ့တော့ဒီနိုင်လို့မရဘူးလို့ဘယ်လိုပဲထားရတယ်ဆိုတော့ခောက်ထားရတယ်မတတ်နိုင်ဘူးလား။နောက်တရားထုတ်လာတဲ့ခါကျမှသဘောပေါက်လာတယ်။တရားထုတ်တဲ့ခါကလာကြတော့စိတ်တည်ကြည်မှုရှိတဲ့အခါမှာဉာဏ်ကလည်းပဲသူ့ဟာအမှန်တိုင်းသိတာကိုကြားရတယ်အမှန်တိုင်းသိ။နီးမရှိရင်တော့မသိဘူးနီးသိရင်သိတယ်ဒီလိုတော့ဟိုအကူညီလေးတော့လိုပါသေးတယ်။သမာဓိဖြစ်တိုင်းဖြစ်တိုင်းတော့သိတာတော့မဟုတ်ဘူး။သမာဓိဖြစ်ရင်အမှန်တိုင်းသိတာတော့မှတ်သုံးမယ်နီးကြည့်မှนี้ไม่จริงฌานเป็นญีเลยเบลุแกยะเนเนยุคนาเตยอนิสสทุกขานาตะเนี่ยอมาได้ไม่ตีไหนนี้เนี่ยชื่อมาตาอเยจี้เลยนี้ไม่จริงโหลจริงๆอาทุเตนี้ไม่ยะเนี่ยบะดูมาเบเนมาไม่ได้ไหนมุญาสวาญาป่วนลาบิปิตริฐานเตยฤหอมาดีจ้ามายุคนาเตยฤอมาได้ตีอาศาสนาวะฌานเป็นญีเนี่ยปกโกฤแล้วไม่ตีมุธรรมฤရှိတယ်ศาสนาวะဟိုมาธรรมดีเจ้าเนี่ยธรรมฤရှိသူတို့แลธรรมฤရှိပါတယ်သူတို့လည်းမသိနီးမရှိတော့ဘာမှမလုပ်တော့ဘူးနီးရှိမှအခုဖြစ်အခုခေတ်တဲ့လောကထဲမှာနီးစိတ်တွေအမှန်ပေါ်ပါတယ်အသုံးကျတဲ့ဒီစီတွေထုတ်လို့ကြသိပ္ပံနီးနဲ့
နီးမရှိခင်ကဆိုလို့ရှိရင်ဒါတွေမလုပ်တတ်ဘူးနီးကြည့်လာတော့လုပ်တတ်တယ်အခုဗမာပြည်မှာဖြစ်နေတဲ့ရကန်းရဲတာပဲထားပါအောင်လို့အခြေတုန်းကဆိုရင်ရိုးရိုးပဲလက်ရကန်းလေးနဲ့ဒါနဲ့ပဲရက်လာကြတာပဲအခုဟုတ်လားလက်ရကန်းဆိုပြီးတော့ဟိုနီးကကြည့်လာတော့အဲ့ဒါတွေဒီကလူတွေလုပ်တတ်တာပဲလို့ရင်ဖြစ်တာပဲဘာမှသိခဲ့တာမဟုတ်ဘူးဒါပေမဲ့နီးကမရှိတော့မလုပ်တတ်ဘူးနီးကြည့်တော့သူကလုပ်လို့ရဆက်ဆိုရင်မလို့သူသာကိုအင်ဂျင်နဲ့ဆက်နေမောင်းရတာမှမဟုတ်ပဲဒီမှာသူကကိုင်းနေမောင်းလေးပါလေသင်တတ်တာရှိတာပဲဒါတော့ပဲအဲဒီလိုဟာတွေကလောကကူကိုဖြစ်နေတဲ့ဟာတွေရှိပါတယ်အဲဒါနီးမရှိလို့ရှိရင်ဘာမှလုပ်လို့မဖြစ်ဘူးနီးကြည့်လာတော့သူကလုပ်တတ်တယ်ဘယ်ဟာမစုပဲနီးမရှိရင်အလုပ်လုပ်လို့မဖြစ်ဘူးနီးတဲ့ပြီမှလုပ်လို့ဖြစ်တယ်အဲဒါတမာဟီတော့စိတ်တကြီးတဲ့ပုဂ္ဂိုလ်ဟာယထာဘူတံပဇာနာတိဟုတ်တယ်မှသာသိရစနီးရှိတဲ့ပုဂ္ဂိုလ်ပြောတာနီးမရှိတဲ့ပုဂ္ဂိုလ်တော့မသိဘူးမြတ်စွာဘုရားရည်ရွယ်ဟောတာလားနီးရှိတဲ့ပုဂ္ဂိုလ်ရည်ရွယ်ပြီးတော့ဟောတာနီးမရှိတဲ့သာသနာ့ဘာပုဂ္ဂိုလ်တွေကိုမရည်ရွယ်ဘူးသာသနာ့ဝင်သွင်းပုဂ္ဂိုလ်တွေရည်ရွယ်ပြီးတော့ဟောတာပြီးတော့သူ့စာရှင်းသားတယ်အဲဇန်သမารိရလို့ဇန်သမารိနဲ့တည်ရှိနေတဲ့ပုဂ္ဂိုလ်ဇန်ဃထပိစုမြင်နိုင်ကြတိုင်းစုအိစ္ဆဒုက္ခအနာတ္တအဖြစ်ဖြစ်တွေအကုန်သိတာလေဇန်မရတဲ့ပုဂ္ဂိုလ်လည်းပဲဝိပဿနာရှုနေတဲ့တရားတွေမြင်နိုင်ကြတိုင်းနေရှုပါများတော့သမာဓိဖြစ်လာဥစ္စာရသမာဓိဖြစ်အစကတော့စိတ်ကမငြိမ်နေဘူးစိတ်ကဟိုသွားယူသွားနေတာပဲမငြိမ်နေဘူးပြနေတော့အာယုံပိုင်းပိုင်းချေချာမသိဘူးသူ့စိတ်တည်ကြည်လာမှာညခါကာလမှာလိုင်းဒါမီထိုးတာနဲ့ဥပမာအရင်ကြည့်ပါရဲလိုင်းဒါမီထိုးတာဟာအလင်းရောင်ကျေကျေပြတ်ပြတ်လင်းအောင်လို့ထိုးလိုက်ရင်လည်းကျေကျေပြတ်ပြတ်လင်းအဲအလင်းရောင်ချင်းချင်းကလေးကွက်ကွက်ကလေးလင်းအောင်လဲစုပြီးတော့ဆိုလိုက်ရင်လဲစုပြီးတော့လင်းတယ်အဲဒီလိုလင်းတာတကူဘာထူးတော့ဘူးဆိုရင်ကျေကျေပြန့်ပြန့်လင်းတာကတော့လင်းရောင်ကျေပြန့်ရုံသာရှိတယ်လင်းရောင်ကျရောက်တဲ့နေရာမှာရှိတဲ့ရာဝတ္ထုတွေပိုင်ပိုင်ချာချာမသိဘူးချင်းချင်းလေးလည်းပြက်ပြက်သွားတာမထင်ဘူးဆိုတော့ဝါဒတာကြီးဖြစ်အဲသေးသေးလေးအလင်းရောင်ကွက်ကလေးသေးသေးလေးကွက်ပြီးတော့ထိုးလိုက်တဲ့ကစုပြီးတော့အရောင်လေးနေရာသိလင်းတာကိုတင်မှာသိလင်းတော့အဲ့ဒီအတွင်းမှာရှိတဲ့အရာဝတ္ထုတွေအကုန်မြင်ရတယ်အာကလေးကစပြီးတော့မြင်ရတယ်အဲ့လိုပဲဓမ္မာရီမရှိငါစိတ်ကဟိုရောက်ဒီရောက်တောင်ရောက်မြောက်ရောက်နဲ့သူကပြန့်လွင့်နေတော့ခေါင်းနဲ့ပိန်နဲ့ထိုင်နဲ့ထိတယ်ကိုယ်တွေစနေချင်းစနေစသည်ချင်းအထင်ရှားယုတ်တရားတွေရှုနေမယ်အဲ့ဒီယုတ်တရားတွေပိုင်ပိုင်ချင်းချင်းမသိသေးဘူးဓမ္မာရီရှိလာတဲ့ခါကာလကျတော့စိတ်ကတခြားမသွားဘူးဒီကြီးတဲ့စုပြီးတော့လာစိတ်အားတွေတခြားတယ်ကျူရတဲ့အာယုံလေးဖောင်းတယ်ဆိုရင်ဖောင်းတာလေးမှတကကွနာဒါမီလေးစုထိုးလိုက်တယ်လို့ပဲပိန်တယ်ဆိုပိန်တာဘော်လေးနဲ့တကစုထိုးလိုက်တယ်အဲ့ဒီမှားရမှားရအာယုံလေးပေါ်မှာစိတ်ကလေးကတ်ကနေဘယ်လိုဒီလာတာလဲအဲ့ဒီလိုဒီလာတဲ့အခါကျတော့ဖောင်းတယ်ဆိုဖောင်းတဲ့သဘောလေးတွေမှကွနာပိန်တဲ့သဘောတွေနဲ့မရောဘူးအစတုန်းကဖောင်းတယ်ဆိုပိန်တာတွေလည်းဒီသိပြင်ဟာတွေလည်းကြောက်သိဒီသိတာပါပဲပဝိညာဉ်ဟာဒီအာယုံလေးချင်းနေတာပိန်တယ်လို့မှတဲ့အခါလည်းဒီလိုပဲဖောင်းတာလည်းဒီသိပြင်ဟာတွေလည်းဒီဘယ်ယုတ်ရနာတရားပိုင်းခြားသိနိုင်မှာတော့မပိုင်းခြားနိုင်ဘူးအနိစ္စဒုက္ခအနတ္တဝေးသေးတယ်သူကအဲတမာရီဖြစ်လာတဲ့ခါကျတော့မှားတဲ့အာယုံလေးတွေမဲ့ကိုယ့်ကိုယ်ကလေးတွေစူးစိုက်ပြီးတော့ဒီသာဖောင်းတယ်ဆိုဖောင်းတာပေါ်လေးတွေစိတ်ကလေးတခါတဲ့ဟိုညာလေးညာဥတ္တမီပြစ်လိုက်လို့စူးစိုက်ပြီးတော့သွားတယ်လို့အရာဝန်လင်းလေးညာတခါတဲ့ထိုးပြီးတော့ကြည့်လိုက်တဲ့အခါကတ်သွားတယ်လို့ပဲရာဝန်လင်းလေးအဲ့ဒီလိုပဲမှားတဲ့အာယုံလေးပေါ်မှာစိတ်ကလေးကတ်ကနေတည်တော့အဲ့ဒီလိုဒီတဲ့ခါမှာယုတ်တရားသဘောလေးပိုင်းခြားသိတယ်ဖောင်းတယ်လာတဲ့သဘောလေးပိုင်းခြားသွားတဲ့သဘောလေးပိုင်းခြားသိမှတ်သိရတဲ့နန္တရားသဘောလေးအာယုံစီကိုပြည့်ပြည့်ကပ်ကပ်သွားတဲ့နန္တရားသဘောလေးဒီဒါလည်းမကဘူးပြည့်ပြည့်တဲ့သဘောလေးလည်းသိတယ်မှတ်တိုင်းမှလည်းပြည့်ပြီးပြောင်းပြည့်ပြီးပြောင်းဖောင်းတာလေးပြည့်ပြီးပြောင်းမှတ်တာလေးပြည့်ပြီးပြောင်းပိန်တာလေးပြည့်ပြီးပြောင်းမှတ်တာလေးပြည့်ပြီးပြောင်းဘယ်မှတည်နာမရှိဘူးပြည့်ပြီးပြောင်းသွားတဲ့သဘောလေးတွေကြီးတဲ့ဆိုတာပိုင်းခြားပြီးသိတာလေအဲဒီလိုသိတာကသမารိဖြစ်မှသိတာသမารိအရေးကြီးပါတယ်သမารိဖြစ်တဲ့ခါကျအဲ့ဒီလိုသိတာယောဂီတွေတော်တော်အားထုတ်နေတဲ့ခါကျတော့သမารိဖြစ်လာတယ်တချို့ပုဂ္ဂိုလ်ညာထူးတဲ့ပုဂ္ဂိုလ်ဆိုရင်ဒီနေ့တည်းရလောက်နဲ့လည်းပဲဖြစ်တဲ့ပုဂ္ဂိုလ်နည်းနည်းပါးပါးရှိပါတယ်အဲ3ရက်4ရက်5ရက်ဆိုရင်တော့ဒီအပီလေးရောက်လာတာပဲများပါတယ်9ရက်လောက်ဆိုရင်တော့ကိုများတော့ချင်းအဖြစ်တည်းကလေးတွေပြီးတာပါတယ်တချို့ပုဂ္ဂိုလ်တော့လည်း10 15ရက်တလကြာလို့မသိတာလည်းရှိတာပေါ့လေအဲ့ဒီလိုပုဂ္ဂိုလ်ကတော့သူကဒီလိုလည်းပေါ်ပေါ်ရောအာထုံနေတာဖြစ်တာပါလေစိတ်မပါတပါနဲ့အာထုံနေတာရှိတယ်သရာတရားသိမရှိဘဲနဲ့မယုံကြည်နဲ့အာထုံနေတာရှိတယ်အဲဒီလိုပုဂ္ဂိုလ်တွေကတော့တော်တော်နဲ့မဖြစ်ပါဘူးသုသာတော်တော်ကိုမဖြစ်ဘူးတချို့လည်းပဲယုံတော့ယုံညီမာရဲ့လုံလဝိရိယကပေါ်နေစူးစိုက်တဲ့ကမမှတ်ဘူးပေါ်တော့အမှတ်ရှိအောင်လေးမှတ်နေအဲဒါတမာရီမဖြစ်ဘူး
ညံမဖြစ်ဘူးလားအဲ့ဒါသူစိတ်တွေကလေးမှမှာတမရင်ဘိက္ခူပါဝိဒဘိက္ခူရတဲ့တမရင်တမရီကိုပါဝိဒပွားစီကုန်တော့ပွားစီရည်တမရီပွားစီရန်ဖြစ်စီရမယ်မှတ်တဲ့အယုံလေးပေါ်မှာစိတ်ကလေးစိုက်ကနေစိုက်ကနေကကနေကကနေကြာနေအောင်စိတ်တည်ကြည်မှုလေးပြအောင်အထုပ်ပါတဲ့ဒီလိုအထုပ်လို့ရှိရင်တမရီတော်ဘိက္ခူရတဲ့တမရီတော်စိတ်တည်ကြည်သောပုဂ္ဂိုလ်သည်ယထာဟုတဟုတ်တိုင်းမှသာသနာတိပြီအဟုတ်တိုင်းမှသာပြီဘယ်လိုသိရောဇကုံနေစန္ဒီသာနာတိအဲသက်ခုမျက်စိယုတ်အနေစမမြဲတဲ့တရားလိုသိနေမဲ့ဖြစ်ပြီးကြောက်သားလည်းမမြဲဘူးဥပါအနေစတိသာနာတိမြင်ရတဲ့ဆင်းရုပ်တွေလည်းမမြဲဘူးဇကုဝိညာဏမြင်သိတာလည်းမမြဲဘူးစသည်ဖြင့်မြင်တိုင်းကြားတိုင်းနားတိုင်းစတိုင်းတွေ့ထိတိုင်းပေါ်လာတဲ့ညတွေဖြစ်ပြီးကြောက်တာလည်းမမြဲတဲ့တရားတွေပဲဆိုတာမှားနိုင်သိပါလိမ့်မယ်။နေစာပြီးရင်ဒုက္ခနာတ္တလည်းသိပါတယ်။အဲဒါကြောင့်ယောဂီပုဂ္ဂိုလ်တွေမှာသမာဓိညာဖြစ်နေတဲ့ပုဂ္ဂိုလ်တွေခြူတိုင်းခြူတိုင်းဖြစ်ပြီးပြက်သွားတဲ့သဘောတရားဒါခန္ဓာငါးပါးတရားတွေပဲ။အဲဒါကြီးယောဂီပုဂ္ဂိုလ်တွေအလွယ်တကူမှတ်ရအောင်ဘုန်းကြီးက။အဲဖြစ်ပြက်တဲ့ညယုံနာခန္ဓာကအနေစာတရားဖြစ်ပြက်သွားတဲ့ညမတိုင်းမတိုင်းဖြစ်ပြက်သွားတဲ့ခုတဲ့ညယုံနာနေခန္ဓာ၅ပါးတွေပဲအဲ့ဓာရီအနိစ္စတရားလို့သောသောကမှတ်ထားမသိသေးရင်သောသောကဒီလိုမှဖြစ်ဖြစ်တဲ့နေရာတွေအားဖြင့်ယုံနာနေပဲခန္ဓာ၅ပါးတွေအနိစ္စပဲမှတ်ထားတယ်။နောက်ခြူတိုင်းခြူတိုင်းဖြစ်ပြသောတာတွေတွေ့တဲ့ခါကျတော့ဩဒါတွေပဲအခြေတုံးကတို့မှတ်ထားတာတွေဒါတွေပဲဆိုတော့ပေါ်လာတယ်တိုင်ဆွေးရမယ်ဖြစ်ပြတဲ့နေရာဖြစ်ပြတဲ့နေရာယုံနာခန္ဓာကအနိစ္စတရားအနိစ္စတရားဖြစ်ပြတဲ့ညာဖြစ်ပြတဲ့ညာယုံနာခန္ဓာကအနိစ္စတရားအနိစ္စတရားဖြစ်ပြတဒါပဲသူတ္တမယဉ္ဇဉ်နဲ့ပြောမယ်ဆိုရင်ယုတ်ဝေဒနာပညာသင်္ခါရဝိညာဉ်ခန္ဓာ၅ပါးအနိစ္စပဲယောဂီပုဂ္ဂိုလ်အနေနဲ့ဆိုရင်ခြူတိုင်းခြူတိုင်းဖြစ်ပြသွားတဲ့ဟာတွေကယုံနာခန္ဓာတွေပဲအဲ့ဒါတွေအနိစ္စတရားပဲမှတ်ထားဒီတော့အနိစ္စလက္ခဏာသိရမယ်အနိစ္စတော့သိပြီအနိစ္စလက္ခဏာအနိစ္စလို့မှတ်ရခြင်းအကြောင်းဖြစ်တဲ့အမှားသာသင်္ကေတာလေးပေါ့လူမှားလူမှားသားရှိတယ်လူတိုင်းလူတိုင်းမှားမှားသားရှိတယ်ဒါကြောင့်ဘယ်သူပဲဝါပဲဆိုတာမြင်ရင်လည်းဒီကြားရင်လည်းဒီဒါမှားသားဘူးတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်မြင်ကြရင်သိနေတာအဲဒီလိုသိစရာမှားသားလေးရှိတယ်အဲဒီမှားသားတွေကလက္ခဏာပဲဒီမှာလဲအနိစ္စမမြဲတဲ့တရားလည်းပဲမမြဲဘူးလို့သိဖို့ရမှားသားလေးရှိတယ်ခုနကသတ္တဗုဒ္ဓနိမိတ်ကလေးပဲဒါဒီကြောင့်နိမိတ်ကလေးအဲ့ဒါတွေကဘာတော့ဆိုလို့ရှိရင်အဲဒီမှာနှစ်မျိုးပဲဖွင့်ထားပါတယ်။နှစ်မျိုးပဲမဟုတ်တစ်မျိုးပဲဒီကပြောရမယ်။နှစ်မျိုးပြောချုပ်နေတယ်။ဟုတ်တော်အဘဝကာရောဟုတ်တော်ဖြစ်ပေါ်ကြည့်ရအဘရဝကာရောမရှိတော့အချင်းရာဒီအနိစ္စလက္ခဏာနိစ္စတာနိစ္စတာမီဝါနိစ္စလက္ခဏာမီဟုတ်တော်ဖြစ်ပြီးပြီရှိပြီးပြီအစတော့ကသူမရှိသေးဘူးသာဓုမရှိသေးခုမှသူရှိလာတယ်ဖြစ်လာတယ်ဖြစ်တယ်ဆိုတာရှိတာလည်းတူတူပဲအသာဓုမမရှိသေးခုမှရှိလာတယ်ရှိပြီးတော့သူအဘာဝမရှိပြန်ဘူးကောင်းနေပိန်နေထိုင်နေရှိရစသဖြင့်မှတ်နေရင်စိတ်ကလေးကအိမ်ရောက်သွားတယ်ဆိုတော့အသာဓုမကအိမ်ရောက်သွားတဲ့စိတ်ကလေးမရှိသေးဘူးအေးစီစိတ်မရောက်သေးဘူးအဲ့ဒါလေးရောက်တယ်မှလည်းမရှိဘူးအဲ့ဒါဟုတ်တော်ရှိသည်ဖြစ်ပြီးအဘာဝမရှိတာပဲဖြစ်ပြီးရှိပြီးတော့သူကြောက်သွားမရှိဘူး။ကောင်းနေပိန်နေထိုင်နေတိရရှိမနေရင်အဲဘုရားစီစိတ်ရောက်သွားတယ်ဆိုရင်လည်းဒီတိုင်းမှာစဘုရားစီသိမ်သွားသေးဘူး။အဲဒီတော့နှလုံးသွင်းနေရင်သိညစ်စရာတခုစဉ်းစားပြီးတော့သိညစ်တဲ့စိတ်ဖြစ်လာ။အစတုန်းကစိတ်ကမငြိပါဘူးကြီးကြီးလင်းလင်းမှပဲကောင်းနေပိန်နေမှနေတာဒါကစိတ်ညစ်စရာအကြောင်းလေးတခုတွေ့တာ ਨੇ စိတ်ညစ်လာအဲ့စိတ်ဟာစမရှိဘူးအခုမှရှိတယ်လားအဲ့ဒါလေးစိတ်ညစ်ရင်စိတ်ညစ်တယ်စိတ်ပြည့်ရင်စိတ်ပြည့်တယ်မှားလိုက်တယ်ညနေနည်းနည်းပါးပါးဆိုရင်တော့တစ်ချက်တစ်ချက်လောက်မှားလိုက်ရင်ကြောက်ပါတယ်ကြီးကျယ်လို့ရှိရင်တော့ကြီးကြီးမှား
ဒီမောင်မြတ်ကဘာမပြောက်မရှင်းမနောက်ဆုံးကြပြောက်သွားပြောက်သွားတဲ့အဲ့ဒီမှာအစမရှိသေးဘဲနဲ့သူရှိလာတာအစမရှိသေးဘဲနဲ့သူဖြစ်လာအဲရှိလာတာကိုဖြစ်တယ်လို့ခေါ်ရတယ်ဖြစ်ပြီးတော့တရားပြောက်တာမရှိဘူးဟုတ်တော်ဖြစ်ပေါ်ပြီးအဘဝကာရောမရှိတော့အရှင်ရာတွေအနေစာလက္ခဏာအနေစာလက္ခဏာမြင်အနေစာဟုမှားရကြောင်းလေးပဲအနေစာလို့အတိမှပြောရတာဘာကြောင့်အစကမရှိဘဲနဲ့ရှိလာအစတွေကရှိနေတယ်ဆိုရင်တော့ဒါမမြဲဘူးပြောလို့မဖြစ်ဘူးအဲဒီလိုဟာတဲ့သဘာဝတရားတော့နိဗ္ဗာန်မှာတဘာမရှိပါဘူးနိဗ္ဗာန်မှာရှိတယ်ဒီညာတွေကတော့အသေးသေးဖြစ်ပြီးကြောက်နေတာကြီးမမြဲတဲ့တရားကြီးတွေပါပဲအဲဒါကြောင့်ဖြစ်ပေါ်ပြီးနောက်ကွဲပြောက်သွားတာကအနိစ္စလက္ခဏာဖြစ်ပေါ်ပြီးကွဲပြောက်သွားတယ်ဆိုတဲ့သဘောလေးကအနိစ္စလို့မှားရခြင်းအကြောင်းလက္ခဏာလေးပဲ။ပေါင်းနေ၊ပိန်နေ၊ထိုင်နေ၊ထိတယ်၊စသည်ဖြင့်မှိုင်းအဲဒီလိုစိတ်ကလေးပေါ်လာမှလည်းကြောက်သွား။ညောင်းတာပူဇနာခြင်းခက်ခဲတာပေါ်လာရင်မှလည်းကြောက်သွား။အာရုံတွေပေါ်လာမှလည်းကြောက်သွား။နောက်ကြတော့ဖောင်းတာပိန်တာတွေလည်းပဲဖောင်းတာဖောင်းပြီးကြောက်၊ပိန်တာပိန်ပြီးကြောက်။မတိတာမတိပြီးကြောက်။ဘယ်မှတီးနေတာမရှိဘူး။ရေပြီးကြောက်သွားတာကြီးတယ်ပဲအဲ့ဒါတွေတွေ့ရတယ်။အဲဒီဖြစ်ပြီးကြောက်သွားတဲ့သဘောဟာအနိစ္စလက္ခဏာမမြဲဘူးလို့မှားရခြင်းအကြောင်းပဲ။ကြည့်ရမယ်ဖြစ်ပေါ်ပြီးနောက်ဖြစ်ပေါ်ပြီးနောက်ွယ်ပြောက်သွားတာကအနိစ္စလက္ခဏာဖြစ်ပေါ်ပြီးနောက်ဖြစ်ပေါ်ပြီးနောက်ွယ်ပြောက်သွားတာကအနိစ္စလက္ခဏာဖြစ်ပေါ်ပြီးနောက်ဖြစ်ပေါ်ပြီးနောက်ွယ်ပြောက်သွားတာကအနိစ္စလက္ခဏာဖြစ်ပေါ်ပြီးနောက်သွားတဲ့သဘောကအနိစ္စလို့မှတ်ရခြင်းလက္ခဏာအထိမကလေးပဲဒါလေးအရေးကြီးတယ်အဲ့ဒါမတွေ့သေးပဲနဲ့အနိစ္စနုပါဒနာမဖြစ်ဘူးဒါယအနိစ္စဒါယထောအနိစ္စဒါဟုခေါ်သောအနိစ္စလက္ခဏာအဖြစ်ရူပါရီသို့ရုပ်စာကြီးသောတရားတို့၌အနိစ္စံတိမမြဲဟုအနုပါဒနာရှုခြင်းသည်အနိစ္စအနုပါဒနာအနိစ္စအနုပါဒနာမည်အနိစ္စအနုပါဒနာဆိုတာဘာတော့ဆိုအနိစ္စံဒီအနုပါဒနာအနိစ္စနဲ့အနုပါဒနာနဲ့တွဲထားတော့အနိစ္စမမြဲဘူးအနိစ္စံဒီအနိစ္စတိတိဣတိလေးကျင်းနေတယ်ဗမာလည်းဟုလေးပေါ့အနိစ္စဟုအနိစ္စံဒီအနိစ္စဟုမမြဲဘူးအနုပါဒနာရှုခြင်းသည်ရှုသောဉာဏ်သည်အဲ့ဒါပါပဲတဲ့အနိစ္စဥပါဒနာဆိုတာမမြဲဟုရှုမြင်တာပဲရှုတယ်မြင်တယ်သိတယ်အတူတူပါပဲမမြဲဘူးလို့ရှုတာမမြဲဘူးလို့မြင်တာမမြဲဘူးလို့သိတာမမြဲဘူးလို့သဘောကျတာအဲ့ဒါအနိစ္စဥပါဒနာပဲဘယ်မှာဖြစ်တာတုန်းဆိုရူပါရီသို့ရုပ်စရှိသောခန္ဓာငါးပါးတရားတို့၌ရုပ်ရှုတဲ့အခါရုပ်ကိုမမြဲဘူးလို့သိသွားတယ်ဝေဒနာရှိတဲ့အခါနာလာကျင်လာခဲ့တာလေကိုယ်တိုင်အတွေ့အထိကောင်းတာဒုက္ခဝေဒနာအတွေ့အထိမကောင်းတာဒုက္ခဝေဒနာအဲမကောင်းတဲ့အတွေ့အထိဆွဲပြီးတော့ညောင်းတာဝေဒနာချင်းခဲ့တာလေဖြစ်တဲ့ကောင်းတဲ့အတွေ့အထိဆွဲပြီးတော့အတွေ့အထိကောင်းတာတွေဖြစ်တယ်ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာပဲစိတ်ထဲမှာမကောင်းတဲ့အာယုန်နဲ့တွေ့တဲ့အခါမကောင်းတဲ့အာယုန်နဲ့စိတ်ကူးမိတဲ့အခါစိတ်ညစ်တယ်စိတ်ပြက်စိတ်လုံးမသာဘူးဒုက္ခဝေဒနာပဲဒီထဲမှာဝမ်းမြောက်ဝမ်းသာစရာကောင်းတဲ့အာရုံနဲ့တွေ့တဲ့ဝမ်းမြောက်ဝမ်းသာစိတ်တွေရှင်လန်းကြီးလင်းနေဒုက္ခဝေဒနာပဲအလေအလားအာရုံတွေတွေ့နေတဲ့အခါတော့ဥပိ္ပခဝေဒနာပဲအဲဒါဝေဒနာ၃မျိုးအဲဒီဝေဒနာတွေရှိတဲ့အခါလဲညောင်းတယ်ပူတယ်စသည်ဖြင့်ရွှေရွှင်ပြောက်ပြောက်တော့တွေ့ရတယ်အဲဒါဖြစ်ပေါ်ပြီးပြောက်သွားတဲ့သဘောလေးပဲဒါလေးသိပြီးတော့မှအနိစ္စလို့ထင်တာမင်းညာမှတ်သားမှုသင်္ခါရခေါင်းကပြောတဲ့90သောတရားတွေဝိညာဉ်သိမှုတွေမြင်မှုကြားမှုအဲဒီကုစဉ်းစားမှုအစရှိတဲ့သိမှုအဲဒီတရားတွေကိုအနိစ္စတော့မမြဲဘူးလို့ရှုတာအနိစ္စ అను ပါဒနာခေါ်တယ်
အခုကျွတ်မှန်နေတဲ့တရားတွေပါပဲ။ကောင်းနေ၊ပိန်နေ၊ထိုင်နေ၊ထိတယ်၊ကိုယ်မူရာတွေမှန်နေတာယုတ်ရားတွေပဲ။အဲ့ဒါတွေအနေစာလို့ထင်မြင်လို့ရှိရင်အနေစာဥပဒနာပဲ။တခါတရားညောင်းတာပူဇော်စားတွေဝေဒနာပေါ်လာတဲ့အခါကျွတ်မှန်ရတယ်။အဲ့ဒါဖြစ်ပြီးတော့လည်းမမြဲဘူးထင်အနေစာဥပဒနာပဲ။တခါတရားမှတ်သားတဲ့ပညာဖြစ်တဲ့ကိုကအထူးစားတွေ့တဲ့အခါကြည့်လိုက်တာကိုကြည့်ဘယ်လိုဟာပဲဆိုတာမှတ်လိုက်တာလည်းရှိတယ်။အဲ့ပညာကတော့ဒါကတော့အထူးစူးစိုက်ပြီးမှတ်သားတဲ့အခါကျမှဘူးတင်ကြ။ဒီကပုဂ္ဂိုလ်ကပြောနေတဲ့စကားနားထောင်နေတဲ့အခါနဲ့မှတ်သားတဲ့သဘောလေးနောက်ဝက်လိုက်နေမှတ်။မှတ်မိအောင်လို့တခါနောက်ဝက်လိုက်ပြီးမှတ်။ပညာလေး။အဲ့ဒါလေးမှတ်လိုက်ရင်သွားလည်းကြောက်ကြသွားတယ်။ရှင်ရှင်နဲ့ကြောက်။ဒါပြင်ဖတ်တာတို့စေတနာမနတိကာရလောဘအာလောဘစသည်သင်္ခါရတွေအများကြီးပေါ်ဒီဥစ္စာတွေကတော့အဲ့ဒါတွေကဘုရားကတော့စိတ်လိုပဲပြောနေပါလေ။အဲ့ဒါတွေစိတ်တွေလို့ပြောနေတယ်။အဲစိတ်နဲ့ရှင်ဘောရှင်မတရားတွေပဲသင်္ခါရခန္ဓာတရားတွေအဲ့ဒါတွေရှုလိုက်ရင်ရှင်ရှင်ရှင်ပြုတ်ပြောတော့တာတွေ့ရအနိစ္စဥပါဒနာတော့ဝိညာဉ်နဲ့သိတဲ့စိတ်တွေမြင်တဲ့စိတ်ကြားတဲ့စိတ်အနေစိတ်စားတဲ့စိတ်အဲကောင်းတဲ့စိတ်မကောင်းတဲ့စိတ်သိကူးတဲ့စိတ်အမျိုးမျိုးတွေပေါ့လေအဲကြံစည်တဲ့စိတ်အမျိုးမျိုးတွေအဲ့ဒါတွေကိုမှားလိုက်ပြောက်သွားမမြဲဘူးလို့ဒီအနိစ္စဥပါဒနာတော့ဒါကြောင့်မို့ရူပါရီသူရုပ်စားကြည့်သောတရားတို့၌ယောဟာယုတ်ဝေဒနာပညာသင်္ခါရဝิญဉ္ဇဉ်ဟူသောခန္ဓာ၅ပါးတရားတို့၌နေသံဒီမမြဲဟူ၍အနုပါဒနာပြုမြင်သောအတိညာဏီနေသံဥပါဒနာနေသံဥပါဒနာမီနေသံဥပါဒနာဆိုအဲ့ဒါပဲအဲ့ဒါဘယ်ပုံပဲနည်းဖြစ်တာတုံးဆိုတာယအနေသတာယထိုအနိစ္စတာဟုခေါ်သောနေသလက္ခဏာတိဝေဒနာသွန်အားဖြင့်အခုငါပြောခဲ့တဲ့အနိစ္စလက္ခဏာလေးဟုတ်တော်အဘာဝဖြစ်ပေါ်ပြီးကြောက်သွားတဲ့သဘောလေးအနိစ္စလက္ခဏာလေးအဲ့ဒီအနိစ္စလက္ခဏာကြီးအစွမ်းအားဖြင့်ဒါလေးကိုတွေ့ရဒါလေးမတွေ့သေးပဲနဲ့အနိစ္စမသိဘူးဖြစ်ပြီးကြောက်သွားဖြစ်ပြီးကြောက်သွားဖြစ်ပြီးကြောက်သွားဒါလေးသိမှဩမမြဲတဲ့တရားတွေပဲဘယ်လိုသဘောကျတာလဲဒီဝါဒနာရှိနေရင်အဲ့ဒီအသိဉာဏ်ရောက်လာတဲ့ခါကျရင်စဉ်းစားတယ်တို့အခြေတုံးကဒီဥစ္စာတွေမြဲနေတယ်အောင်းမင်းနေလားစိတ်တွေများအများအားတယောက်တည်းတကူတည်းတည်နေတဲ့အောင်းမင်းအခုအသေးသေးစိတ်တွေဖြစ်လာတယ်ဖြစ်ပြီးတော့လည်းပျောက်သွားတယ်မမြဲဘူးမသိတဲ့စိတ်ကလေးကမှတ်ပြီးပျောက်ကြံသေးတဲ့စိတ်ကလေးကကြံပြီးပျောက်အဲဝေဒနာတွေလည်းရင်ကမြဲနေတဲ့အောင်းမင်းရဲ့အခုခိုက်တာအချင်းဖြစ်ပြီးပျောက်သွားတာမမြဲဘူးရုပ်မူရာတွေအားလည်းပဲတကူပြီးတကူအသေးသေးဖြစ်နေတာမမြဲဘူးဖောင်းတာလေးလည်းပေါ်ပြီးပျောက်ပိန်တာလေးလည်းပေါ်ပြီးပျောက်ဖြစ်ပြီးပျောက်နေတာမမြဲတဲ့တရားတွေပဲအဲ့ဒီလိုသဘောကျလာတာကိုရှင်းမှရင်သဘောကျလာ။အဲ့ဒါအနိစ္စဥပါဒနာခေါ်တယ်။ဒါကြောင့်ဒါယအနိစ္စဥပါဒနာယဒါယအနိစ္စဒါယအနိစ္စဒါယထိုအနိစ္စတာဟုခေါ်သောအနိစ္စလက္ခဏာဖြင့်အဲအနိစ္စလက္ခဏာ၏ဝေဒနာဆွမ်းအခြင်းရူပါရီသူရုပ်စာယူသောခန္ဓာ၅ပါးတရားတို့နှင့်အနိစ္စဤမမြဲဟု၍အနုပါဒနာရှုမြင်သောအသိဉာဏ်သည်အနိစ္စဥပါဒနာအနိစ္စဥပါဒနာမြည်အနိစ္စဥပါဒနာအဲ့ဒါပဲတာယဘုန်းကြီးကွယ်ပြောက်သွားတာကိုတွေ့ရ၍ကွယ်ပြောက်သွားတဲ့အနိစ္စလက္ခဏာလေးတွေ့ပြီးတော့မှမမြဲဘူးလို့သိလို့ရှိရင်လားအနိစ္စဥပါဒနာညာခေါ်သည်အဲ့ဒီလိုကွယ်ပြောက်သွားတာလေးတွေ့လို့မမြဲဘူးဆိုတာကလည်းရှုနေရင်တွေ့ရမှာမရှုဘဲနဲ့စိတ်ကူးပြီးတွေ့ရမှာမဟုတ်ဘူးဒါကြောင့်ရှုမှဆဲတွင်ညမှတကယ်သိုးသားတယ်ကျွမဆဲတွင်ကွယ်ပြောက်သွားတာကိုတွေ့ရ၍မမြဲဟုသိတာကအနိစ္စဥပါဒနာညာကျွမဆဲတွင်ကွယ်ပြောက်သွားတာကိုတွေ့ရ၍မမြဲဟုသိတာကအနိစ္စဥပါဒနာညာကျွမဆဲတွင်ကွယ်ပြောက်သွားတာကိုတွေ့ရ၍မမြဲဟုသိတာကနိစ္စဥပါဒနာညာသို
မှဆဲတဲ့ရှုနေတော့မှန်နေတော့ကောင်းတယ်ပိန်တယ်ထိုင်တယ်ထိတယ်ကွေးတယ်ဆန့်တယ်ညောင်းတယ်ပူတယ်နားတယ်ရှင်းတယ်ကြိုက်ခဲတယ်မြင်တယ်ကြားတယ်သိကူးတယ်စဉ်းစားတယ်ဒူးခြင်းနဲ့နှစ်သက်တဲ့ตายရတယ်စိတ်ပြည့်တယ်စသည်ဖြင့်ရှိခိုက်တရားလေးတွေရှုနေရင်ရှုနေရင်နဲ့ကြောက်ကြောက်သွားတာတွေ့တာကိုမှတ်ရင်ကြောက်ရင်မှန်ရင်ကြောက်ရင်ဘောလာတဲ့အာယုံနဲ့ကြောက်သွားတာပဲမသိတဲ့စိတ်လည်းကြောက်သွားတာပဲမှန်ရင်ကြောက်ရင်မှန်ရင်ကြောက်ရင်အဲ့လိုတွေ့ရတော့မမြဲတဲ့တရားတွေကြီးတယ်တို့ရှိကမသိလို့မြဲနေတယ်အောင်းမေးတာမမြဲတဲ့တရားတွေကြီးတယ်ပဲလို့သဘောကျတယ်။အဲဒီတော့ရှုစေအာယုံလေးတွေမမြဲဘူးလို့သဘောကျလို့ချင်းရှိကလည်းဒီလိုမမြဲတဲ့တရားတွေပဲ။နောင်လည်းဒီလိုမမြဲမဲ့တရားတွေပဲ။ဒီလောကလုံးလည်းဒီလိုမမြဲနေတာပဲ။မြဲတည်နေတဲ့သဘောတရားလေဘယ်မှမရှိဘူးမမြဲတဲ့တရားတွေကြီးတယ်ပဲလို့ရှင်းရှင်းသဘောကျတယ်။နိစ္စ ानु ပါဒနာညာနဲ့လားအနံကောင်းတယ်ဆိုတာ။အဲဒါပြီးမှအကျိုးအပြောကလည်းကောင်းနေလားဒီကိစ္စကတော့ဒီလိုအပ်ပြီးတာမဟုတ်ဘူး။ဒါနဲ့ပင်လည်းရွတ်လိုက်ဖတ်လိုက်ဥဟာဟုတ်တော့ဟုတ်တော့ဟုတ်သားပေါ့။စာရီကဟုတ်နေတော့ဟုတ်တာပဲသူပြောနေတာ။ဒါမှမဟုတ်သူကိုယ်တိုင်လည်းမသိဘူး။သူများတွေလည်းသူပြောတဲ့အတိုင်းသိလို့လည်းမဖြစ်ဘူး။အဲဒါလေ။အဲဒါဒီကသဘာဝမကျတဲ့ဥစ္စာတွေ။အခုဒီကဖောင်းတယ်ပင်တယ်ထိုင်တယ်ထိတယ်ကိုယ်ရယ်ဆန့်တယ်အဲကြွတယ်ဆန့်တယ်ချတယ်စသည်ဖြင့်ကိုယ်မူရာတွေမှသမာဓိနဲ့အားကောင်းတဲ့ကမှတ်တိုင်းမှတ်တယ်အပိုင်းပိုင်းနဲ့သူကတခုနဲ့တခုနဲ့မရောဘူးအဲပထမအစဆိုရင်ဖောင်းတာနဲ့ပိန်တာမရောဘူးပိန်တာနဲ့ဖောင်းတာမရောဘူးလို့အပိုင်းပိုင်းနဲ့သာနတိခေါ်ရတာသာနတိအနေနဲ့နောက်ကြတော့အခိုက်တန်လေးတွေတခါတည်းဖောင်းတာလေးတွေတိတိနဲ့ရွေလိုက်ကြောက်လိုက်ရွေလိုက်ကြောက်လိုက်အဲကွေးတယ်ကွေးတယ်ဆိုရင်လည်းပဲတရွေ့ရတရွေ့မြရွေလိုက်ကြောက်လိုက်ရွေလိုက်ကြောက်လိုက်အပိုင်းပိုင်းလေးညောင်းတာပူတာနာကြခဲ့တာလည်းစတော့တော်တော်ရှည်ရှည်မှားရပါတယ်နောက်သမာဓိညာအကောင်းတော့တခါမှတခါကြောက်တာပဲညောင်းနေမှလည်းတညောင်းကြောက်သွားရင်ညောင်းနေမှလည်းတညောင်းကြောက်သွားရင်ပူတယ်မှလည်းတခုကြောက်သွားရင်မှရင်မှရင်ပြုတ်ပြောသွားတာတွေတွေ့ရစိတ်ကူးတွေလည်းဒီတိုင်းပဲမှရင်မှရင်ပြုတ်ပြောသွားတာတွေ့ရအဲဒီလိုတွေ့ရတော့မမြဲတဲ့တရားတွေပဲဆိုတာသဘောကျစတော့ဆင်ញင်ပါတယ်သုံးသပါတယ်ခုနပြောတဲ့အတိုင်းအတိတ်နာကဒီလောကလုံးအကုန်လုံးမမြဲတဲ့တရားတွေကြီးတယ်ပဲဒီလိုသုံးသအဲဆင်ញင်သုံးသပါတယ်ဒါမှမဟုတ်ခဏခဏတွေ့အောင်ကြတယ်ရိုးသွားတော့မစင်ញင်တော့ဘူးဒီလိုရှိအောင်လေးရှိနေတာမမြဲတဲ့သဘောတွေဇက်တိုက်လျှောက်သိနေတာမှတိုင်းမှတိုင်းဖြစ်ပြီးပြောဖြစ်ပြီးပြောဖြစ်ပြီးပြောမမြဲတဲ့တရားတွေသိတာနိစ္စ ानु ပါဒနာညာနေဖြစ်နေတာအဲကြောင့်ရှုမှတ်ဆဲတယ်ကိုပြောက်သွားတာကိုတွေ့ရရမမြဲဘူးသိတာကနိစ္စ ानु ပါဒနာညာအဲဒါလေးအရေးကြီးတဲ့ပိုက်ကလေးတွေပါလေဒါလေးတွေကတော့ညာယောဂီအောင်နေတော့နှုတ်လက်တက်ရတော့ရတော့နေပါဒါလေးတွေရထားမှလို့သာဒီလိုသိရမယ်ဒီလိုမသိရင်အိသနုပါဒနာအရှင်မဖြစ်သေးဘူးဆိုတာအဲရှုမှတ်သေးတယ်မှရင်မှရင်နဲ့ကွယ်ပြောက်ကွယ်ပြောက်သွားတာမှရင်ပြောက်ရင်မှရင်ပြောက်ရင်မှရင်ပြောက်ရင်အဲဖြစ်တာလည်းရှိတာပေါ့လေဖြစ်တာကြီးပြီးမပြောက်သွားတာကအရေးကြီးတယ်အဲဒါဟုတ်တော့အဘာဝကာရောအိသလက္ခဏာဆိုပြီးရောသက္ကရာကဖွင့်တာဖြစ်ပေါ်ပြီးပြောက်သွားတာလေတဲ့ပြောက်သွားတာကဗရဏပဲဖြစ်တာကဗရဏမဟုတ်ဘူးသောတာလေပျောက်တယ်ဆိုရင်ပြစ်တော့ပြည့်ရမှာမဖြစ်ဘဲနဲ့တော့မပျောက်ဘူးအဲလိုပြတ်သွားသောတာလေးတွေတွေ့ရလဲမမြဲဘူးမမြဲဘူးမမြဲဘူးအဲပြီးနေတယ်သုံးသအစသုံးသဆင်ရင်တော့မသုံးသမဆင်ရင်ပဲနဲ့လဲမှန်ရင်ပျောက်သွားသောတာလေးတွေ့နေလို့ရှိရင်လည်းအနိစ္စ ानु ပါဒနာပါပဲအဲဒီအနိစ္စ ानु ပါဒနာဖြင့်အနိစ္စ ानु ပါဒနာဖြစ်နေတဲ့ပုဂ္ဂိုလ်ဟာအနိစ္စ ानु ပါသည်အနိစ္စမမြဲဘူးရှုတော့ပုဂ္ဂိုလ်မြည်သည်မတိုင်းမတိုင်းပေါ်ပြီးပြောက်သွားလို့မမြဲဘူးမမြဲဘူးလို့မှားရင်မှားရင်သိနေတဲ့ပုဂ္ဂိုလ်ကအနိစ္စ ानु ပါတိပုဂ္ဂိုလ်ပဲမှတိုင်းမှတိုင်းမမြဲဘူးသိသောပုဂ္ဂိုလ်ကိုအနိစ္စ ानु ပါတိဟုခေါ်သည်ဆိုမှတိုင်းမှတိုင်းမမြဲဘူးသိသောပုဂ္ဂိုလ်ကိုအနိစ္စ ानु ပါတိဟုခေါ်သည်မှတိုင်းမှတိုင်းမမြဲဟုသိသောပုဂ္ဂိုလ်ကိုသိသ ानु ပါတိဟုခေါ်သည်မှတိုင်းမှတိုင်းမမြဲဟုသိသောပုဂ္ဂိုလ်ကိုသိသ ानु ပါတိဟုခေါ်သည်မှတိုင်းမှတိုင်းမမြဲဟုသိသောပုဂ္ဂိုလ်ကိုနိစ္စ ानु ပါတိဟုခေါ်သည်နိစ္စ ानु ပါတိဟုခေါ်သည်သို့
နုပါတိဒီအနေသနုပါတိပုဂ္ဂိုလ်ဟူဒီကအနေသနုပါတိပုဂ္ဂိုလ်ဆိုဘယ်လိုပုဂ္ဂိုလ်လဲဆိုတာဖွင့်ပြမလို့ဖွင့်မဲ့ပုဂ္ဂိုလ်လေးဒီကြတဲ့အနေသနုပါတိအနေသဟုရှုတဲ့ပုဂ္ဂိုလ်အနေသဟုသိမြင်တဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုအားလဲဆိုလို့ရှိရင်ဒါယအနေသနုပါဒနာယထိုအနေသနုပါဒနာနဲ့သမန္နာရတောပြည့်စုံသောပုဂ္ဂိုလ်ဒီခေါင်းငါပြောခဲ့တဲ့အနေသနုပါဒနာနဲ့ပြည့်စုံတာကျူမနေရင်ကြောက်ကြောက်သွားတာတွေ့ရတယ်အဲကျူမဆဲတယ်ဝယ်ကြောက်သွားတာကိုတွေ့ရ၍မတိုင်းမတိုင်းကြောက်ကြောက်သွားတာတွေ့ရရင်မမြဲဘူးမမြဲဘူးလို့သိနေတဲ့ပုဂ္ဂိုလ်အနေသနုမမြဲဘူးမမြဲဘူးလို့သိမြင်တဲ့သဘောဟာအနေသနုပါဒနာကိုမှရင်ကြောက်သွားတာသိမှရင်ကြောက်သွားတာသိမမြဲဘူးသိအဲဒီအနေသနုပါဒနာအဲ့ဒီအနေသနုပါဒနာနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်အနေသနုပါဒနာဖြစ်နေတဲ့ပုဂ္ဂိုလ်ဆိုတော့မမြဲဘူးလို့သိနေတာပါပဲ။မှတိုင်းမှတိုင်းမမြဲဘူးဟု။အဲမှတိုင်းမှတိုင်းမမြဲဟုသိသောပုဂ္ဂိုလ်ကိုအနိစ္စ ानु ပါတိခေါ်သည်။အနိစ္စကိုရှုမြင်နေတဲ့ပုဂ္ဂိုလ်ကိုခေါ်တယ်။ဘယ်အောင်ဆိုမှလိုက်။ကြောက်သားလို့မမြဲဘူး။ဝါမှလိုက်ကြောက်သားလို့မမြဲဘူး။ဒီဟာမှလိုက်ကြောက်သားလို့မမြဲဘူး။မှတိုင်းမှရင်ပြတ်သွားသောသားကြီးရဲ့တွေ့နေရတာမမြဲတဲ့တရားတွေပဲလို့သိနေတဲ့ပုဂ္ဂိုလ်ကအနိစ္စ ानु ပါတိအနိစ္စကိုရှုနေတဲ့ပုဂ္ဂိုလ်ပါပဲ။အခုအဲ့ဒါကိုပြောတယ်အနေသာနုပါတိမမြဲဝိစုသည်ဖြစ်၍အတသိတာမိဝင်တဲ့ရှူဟာဘာတိတာနဲ့ထွက်တဲ့ဆိုင်အီတီအီလို့သိခဲ့တည်ဖြစ်သည်အဲမမြဲဝိစုပြီးတော့မမြဲဝိသိပြီးတော့ဝင်တဲ့ရှူမဲ့ထွက်တဲ့ဆိုင်ထုံးမဲ့ရှူဆိုင်မဲ့အဲဒါရှူတိုင်းဆိုင်တိုင်းမမြဲဝိသိအောင်အထုံးမဲ့ဒီလိုလုံးသွင်းပြီးအထုပ်ရတယ်အခုအထုံတာတွေတိုင်းအထုံနေတာပါပဲ။ဘောင်းတိုင်းပိန်နေသလားဝင်တဲ့ထွက်တဲ့တွေပဲဝင်တဲ့ထွက်တဲ့တွေကဝင်တဲ့ခါကလားဖောင်းလားထွက်တဲ့ခါလားပိန်သွား။အဲဒါဝင်တိုင်းထွက်တိုင်းဖောင်းတာရဲ့မမြဲသောသဘော။ပိန်တာရဲ့မမြဲသောသဘောကိုသိအောင်ဝင်လိုက်ရှုနေတာကိုဝင်တဲ့ထွက်တိုင်းမှကောင်းတဲ့ခါအကုန်လုံးသိနေတာဖောင်းတယ်ဆိုတဲ့တရားကြီးနဲ့မမြဲတာတွေသိနေလား။ပိန်တယ်ဆိုတဲ့တရားကြီးနဲ့မမြဲတာတွေသိနေလား။အဲမှတည်တဲ့စိတ်ကလေးတွေသိပြီးကျော်သိပြီးကျော်မမြဲတာတွေသိနေတာပဲ။အဲဝင်တိုင်းထွက်တိုင်းဝင်တဲ့ရှူတိုင်းထွက်တဲ့ဆိုင်တိုင်းမမြဲတာကိုသိပြီးတော့နေမယ်မမြဲတာသိအောင်လို့ရှူမယ်လို့ဘယ်လိုလုံးသွင်းပြီးအားထုတ်ရမယ်အခုယောဂီပုဂ္ဂိုလ်ရအားထုတ်တာနဲ့အံကြပါလေဒါကိုက်နေတာနေဥစ္စာကတော့ဘာမှဓမ္မတန်ရာဖြစ်စရာမရှိဘူးသူကဝင်တိုင်းထွက်တိုင်းတခါလဲပေါင်းနေပိနေအချက်တိုင်းအချက်တိုင်းကိုမသိမရှိအောင်ဓမ္မရိညာအားကောင်းနေတဲ့အခါအကုန်လုံးသိနေတာပဲတောက်လျှောက်သိနေတာပဲ9မိနစ်လောက်ထိုင်မှနေ9မိနစ်လောက်တခါတစ်ယောက်သိရင်10မိနစ်လောက်ထိုင်မှ10မိနစ်လောက်သိရင်လားဟိုသင်္ခါရုပ္ပခာညာနေကြလို့ရှိရင်နာယဝေဒနာကြီး2နာရီစသည်အကုန်လုံးျောက်သိမယ်တော့ျောက်ပဲကြာချမ်းမရှိဘူးအကုန်လုံးသိနေလားလေခိုက်တန်သူခိုက်တန်နဲ့သူဖြစ်ပြီးတော့အဲဒါကျူတိုင်းကြိုက်တိုင်းခဏတိုင်းခဏတိုင်းစက္ကန့်နဲ့စက္ကန့်နဲ့ခဏတိုင်းခဏတိုင်းဟာတကားလဲကျုပ်ပြောသွားလို့မမြဲဘူးမြုပ်တယ်တခါအမြန်ကြီးပဲဥရိယပြညာကြီးကြာသိမ့်ညာတယ်ဒီမှာအပညာကြီးကလည်းဉာဏ်နဲ့ပေါ်လာတယ်၊ဉာဏ်သိဉာဏ်သာပဲမပြောနိုင်ဘူး။အမြဲတည်းတရားတည်းတိတရားကြီးဖြစ်သွားတဲ့ခါလဲဒီနဲ့တခါလဲကြောက်သွားတယ်နေတာမဟုတ်ဘူး။အဲ့ဒါတွေသိနေတာလားအနေစာနုပါဒနာဉာဏ်ပြည့်စုံလား။အနေစာနုပါတိအတ္တသီသာမိသိခရိပါဒနာသိခရိဆိုတာဒီလိုပုဂ္ဂိုလ်ဟောတာလေ။အဲောင်းဒါသမာထို့ကြောင့်ဧဝံဘုဒ္ဓဤသို့သဘောရှိသောပုဂ္ဂိုလ်ကိုဧဝံဘုဒ္ဓဤသို့သဘောရှိသည်ဖြစ်၍ဤသို့သဘောရှိသည်ဖြစ်၍ဤသို့သဘောရှိတယ်ဆိုတာခုနပြောတဲ့မှရင်ပြောက်သွားတာလေးတွေသိလို့မမြဲဘူးမမြဲဘူးလို့သိနေတဲ့ဝိပဿနာဉာဏ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တဲ့မမြဲဘူးလို့သိနေတဲ့ပုဂ္ဂိုလ်ေဝံဘုရားဤသောသဘောရှိသည်ဖြစ်၍ဝါဤသို့မှဆဲမှပင်ပြောက်ပြောက်သွားတာလေးတွေတွေ့ရ၍မမြဲမမြဲဟုသိပြီဖြစ်၍သာသနာတော်စဝင်တဲ့ရှူသောသူကိုယ်၎င်းပါဒံဒေါသထွက်တဲ့စိုက်ထုတ်သောပုဂ္ဂိုလ်ကို၎င်းနေသာနုပါတိအသသမိတိမမြဲဝိစုလည်းရဲ့ဝင်တဲ့ရှုအဟု၍၎င်းနေသာနုပါတိပါတိသမိတိမမြဲဝိစုလည်းရဲ့ထွက်တဲ့စိုက်အဟု၍၎င်းဒိဂတိတိကျင့်နေသောပုဂ္ဂိုလ်ဟု၍ဝိရိဒဘောတိယမိအဲဒီလိုမတိုင်းမှလည်းပြောက်ပြောက်သွားတာလေးတွေတွေ့ပြီးတော့လည်းမမြဲဘူးမမြဲဘူးမမြဲဘူးဒီအိမ်နဲ့ပြောက်သွားတာလေးတွေမမြဲဘူးလို့
ရှင်မရင်သဘောကျပြီးတော့သိနိုင်လိစ္ဆာနုပါတိပုဂ္ဂိုလ်အဲ့ဒီလိုသိပြီးတော့အသက်ယူနေတဲ့ပုဂ္ဂိုလ်အသက်ယူထုတ်နေတဲ့ပုဂ္ဂိုလ်ယူသွင်းနေတဲ့ပုဂ္ဂိုလ်ယူထုတ်နေတဲ့ပုဂ္ဂိုလ်ဒါကတော့အသက်ကမယူပဲတော့မနေဘူးယူနေတာပါပဲအဲ့တော့အသက်ယူဆိုင်နေတဲ့ပုဂ္ဂိုလ်ယူတိုင်းဆိုင်တိုင်းအနိစ္စာနုပါတိမမြဲဘူးယူပြီးတော့ယူမယ်ဆိုင်မယ်လို့ကြင့်နေတဲ့ပုဂ္ဂိုလ်မြည်ပါတယ်တဲ့ဒီလိုပုဂ္ဂိုလ်ခေါ်တာတဲ့ခဏတိုင်းခဏတိုင်းအနိစ္စမမြဲဘူးဆိုတာသိပြီးတော့နေတဲ့ပုဂ္ဂိုလ်အဲ့ဒါအနိစ္စကိုရှုပြီးတော့အသက်ယူသွင်းမယ်အသက်ယူထုတ်မယ်လို့အားထုတ်တဲ့ပုဂ္ဂိုလ်မြည်ပါတယ်အသက်ယူတိုင်းဆိုင်တိုင်းမမြဲဘူးလို့ရှုပြီးတော့နေမယ်လို့အားထုတ်တဲ့ပုဂ္ဂိုလ်မြည်ပါတယ်အခုတရားထုတ်နေရတာဒီတိုင်းအားထုတ်နေရတာပဲဒါအံကြပဲလားတိုက်နေလားအဲ့ဒါအနိစ္စနုပါတိအပ္ပဒါမိတိဒိဂတိပတ္တဇာမိတိဒိဂတိမနာကောင်းပါလေအနိစ္စရှုလို့ရှိရင်ဒုက္ခတွေအနတ္တတွေလည်းသင်ပါတယ်အနိစ္စသင်ရင်ဒုက္ခအနတ္တလည်းသင်တော့တာပဲအနိစ္စသင်ကြီးအနိစ္စသင်ကြီးတော့မေဂိယအနတ္တပညာသံသာတိမေဂိယမေဂိယယဟံအနိစ္စသင်ကြီးတော့မမြဲဝမရှိသောပုဂ္ဂိုလ်အားအနတ္တပညာအနတ္တဟုသောအမှတ်ပညာဤသံသာတိကောင်းစွာတည်လေတော့ဟောသူ့လိုလိုပင်တည်လေတော့ဤအနိစ္စမမြဲဘူးလို့ထင်မှတော့အနတ္တလည်းထင်တော့တာပဲမမြဲဘူးထင်ဖြစ်ပြီးပြောက်သွားလည်းဖြစ်ပြီးပြောက်သွားလည်းမမြဲဘူးထင်နေအနတ္တအတ္တမဟုတ်ဘူးအသက်ရှင်နေလည်းကောင်းမဟုတ်ဘူးဆိုတာဒီအသိဉာဏ်ဖြစ်ပြီးသားပါပဲအခုတကယ်လူတွေကအသက်ရှင်နေလည်းကောင်းလည်းရှိနေလည်းထင်တာကမြဲတည်နေတယ်ထင်လို့ပဲငငယ်ရစပြီးတော့ကိုယ်ကလည်းမြဲတည်နေတယ်လို့ထင်တယ်စိတ်ကလည်းငငယ်ရစပြီးတော့မြဲတည်နေတယ်လို့ထင်တယ်ငါတယောက်တည်းပဲလို့ထင်နေတယ်အဲဒါကြောင့်အတ္တငါပဲအသက်ရှင်နေတယ်အကောင်ပဲအသက်ရှင်နေတယ်တ attva ပဲပုဂ္ဂိုလ်ပဲဒီလိုအစွဲလမ်းဖြစ်နေတာအခုရှူတိုင်းရှူတိုင်းနေမျက်စိတမိခမကြဘူးလျှာတိခမကြဘူးဖြည်ပြီးကြောက်သွားတာပဲစက္ကန့်နဲ့ပြောမယ်ဆိုတော့စက္ကန့်တော့မကြဘူးခဏနဲ့ပြောမယ်ဆိုခဏတိုင်းခဏတိုင်းတကားလဲဒီနဲ့ပြောင်းနေတာကိုအဲ့ဒါတွေတွေ့ရတယ်။ဖောင်းတယ်ဆိုလို့ရှိရင်မရှိဘူး။ပိန်တယ်ဆိုရင်မရှိဘူး။အဲဖောင်းတယ်လို့မှတ်တဲ့အခါမှာလဲတဖောင်းတွင်းမှာလဲဒီနဲ့မှာကောင်းလာတဲ့အခါကျတော့ပိုင်းခြားရအများကြီးထင်ပါလေ။ပိန်တယ်မှတ်တဲ့အခါလဲပဲဒီနဲ့ပိန်သွားတယ်အများကြီးထင်။ကွေးတယ်မှတ်တဲ့အခါလဲတကျိုးကတွေ့မြောက်ကွေးတာဒီနဲ့အများကြီးထင်တယ်။အဲ့တော့ခဏမစက်ဖြစ်ပေါ်ပြီးပြောက်သွားတာလေးတွေရဲ့တွေ့နေရသည်တဲ့အသက်ရှင်တဲ့ကောင်ပဲရှိမလို့အတ္တကောင်မရှိဘူးအနတ္တပဲဆိုတော့သူကသူထင်းနေပါလေ။ဒါကြောင့်အနိစ္စသင်္ကြန်နာမမြဲဘူးအမှရှိသောပုဂ္ဂိုလ်ဟာအနတ္တသင်္ညာအနတ္တဟုသောအမှတ်သင်ညာသိပြီးသံသာတိကောင်းစွာတည်လေတော့ဤသူ့လူလိုပင်ဖြစ်ပေါ်လေတော့ဤကိုကအကြောင်းကျဆိုင်ပြီးအနတ္တလို့နှလုံးမသွင်းရပါဘူးသူကသူထင်းနေတယ်။အနတ္တသာမို့ဒုက္ခလည်းထင်တာပဲ။အဲဒါကြောင့်အနိစ္စတစ်ခုကိုမိလို့ရှိရင်ဒုက္ခအနာတာတွေလည်းအကုန်မိပါတယ်အကုန်လုံးမိနေတာပဲတရားတရားကြီးကြီးကျယ်ကျယ်ရှိနေဆင်းရဲတွေပဲဘာမှမကောင်းတဲ့တရားတွေပဲလို့ထင်တာလေဒုက္ခနုပါဒနာတရားတရားနဲ့ခံခဲ့တဲ့သဘောတွေအတွေ့များနေတော့ဒုက္ခသူ့ဝေးကြီးပဲလို့ထင်တာလေဒုက္ခနုပါဒနာသူ့သဘောတွေသူ့အသူဖြစ်ပြနေတဲ့တရားတွေပဲအသက်ရှင်နေတဲ့ကောင်တည်းဘာမှမရှိဘူးဖြစ်ပြီးပြောက်ဖြစ်ပြီးပြောက်သဘောတရားများပဲလို့အရာတရားဒီလိုရှင်ရှင်ရှင်သဘောကျတာနတ္တနုပါဒနာခေါ်တယ်။အဲဒီအနုပါဒနာ၃ပါးအရေးကြီးဆုံးပဲအိသနုပါဒနာဒုက္ခနုပါဒနာနတ္တနုပါဒနာအဲဒီနုပါဒနာ၃ပါးအရေးကြီးဆုံးပဲအဲဒီနုပါဒနာ၃ပါးပြည့်စုံအောင်အားထုတ်ရတယ်။ဒီနေ့တော့အိသနုပါတိအသေးစားနေတော့တင်တော်ဦးမှာပဲ။ဟိုရှေ့ချောက်ကုသကားတွေသွားလို့ရှင်ရှုပ်ထွေးသွားလိမ့်မယ်နည်းအချိန်နဲ့တိတ်တိတ်မရှင်းဘူး။ဒီနေ့တော့တင်နားလိုက်အောင်မှာအဲ့ဒါမမွေးကြတဲ့ဥစ္စာသိရေးကြီးတယ်။ဒါပေမဲ့တော့ဟိုရင်တစ်ခုတော့အချိန်မီကလေးတော့ပြောအောင်အချိန်မီကြားနေတယ်။သဘာဝလက္ခဏာတဲ့သင်္ခတလက္ခဏာပါဝင်ညလက္ခဏာတဲ့ပုံပြင်းစီတယ်။သဘာဝလက္ခဏာဆိုတာယုံနာတော့ဤသဘောတရားပဲအแทးကိုပဲအဲယုတ်တရားဤသဘောအထဲကိုပဲနံတရားဤသဘောအထဲကိုပဲဖသဆိုရင်အာယုံတွဲထီတာလေးဟာသူ့သဘောပဲသူ့အထဲကိုပဲတွဲထီတာမှာတပါဖသမရှိဘူး
ဝေဒနာဆိုရင်အကောင်းဆုံးခံစားတာကောင်းသွားတဲ့သဘောမကောင်းသွားတဲ့သဘောလေးကဝေဒနာပဲသိရင်ဘာမှမရှိဘူးစိတ်ဆိုရင်အာယုန်စီရောက်အာယုန်စီပြီးသွားတဲ့သဘောအာယုန်ပြီးသွားတဲ့သဘောလေးဒါပဲသိရင်ဘာမှမရှိဘူးပထဝီဆိုရင်ခက်မာတဲ့သဘောကြမ်းတမ်းတဲ့သဘောနူးညံ့တဲ့သဘောဒါပဲတည်သောဆိုရင်ပူတဲ့သဘောနွေးတဲ့သဘောအေးတဲ့သဘောဒါပဲဝါရောဆိုရင်တောင်းနေတဲ့သဘောထောက်ကန်တဲ့သဘောတွန့်ကန်တဲ့သဘောလှုပ်ရှားတဲ့သဘောအဲဒါဝါရောဒါပဲတဲကူပဲသိရင်ဘာမှရှိတာမဟုတ်ဘူးအဘောဆိုလို့ရှိရင်တော့အရည်သဘောယူစည်းတဲ့သဘောဆိုထိုင်းတဲ့သဘောသိက္ခာတဲ့သဘောအဲ့ဒါဟာတိသောဒအာဘောဒပဲယူပါယုံဆိုတာမျိုးသိတဲ့မြင်ရတဲ့သဘောသတ္တယုံဆိုတာအပန်းနားနားနဲ့ကြားရတဲ့သဘောဒါအထေကူလေးတွေပဲမျက်စိဆိုတာဟာမြင်မှုဣတိယသဘောနားဆိုတာကြားမှုဣတိယသဘောအဲ့ဒီလိုအတိတိသောသဘောလေးတွေရှိတယ်အဲ့ဒါလေးတွေကသဘာဝလက္ခဏာလို့ခေါ်သည်သဘာဝလက္ခဏာဆိုယုတ္တိယနာတရားပဲယုတ်တရားဆိုတာသူပဲနာတရားဆိုတာသူပဲယုတ်တရားဟာယုတ်ဤသဘောနာတရားအနိုင်သဘောပဲအဲသဘာဝလက္ခဏာလေးအဲ့ဒီသဘာဝလက္ခဏာလေးရှုလို့သဘာဝလက္ခဏာလေးတွေ့မှသင်္ကတလက္ခဏာထင်သည်တဲ့သင်္ကတဆိုတာသင်္ကတတရားကံစိတ်ဥဒုအဟာရအစရှိသောဆံရအကြောင်းတရားတွေကပေါင်းစုပြီးပြုမှဖြစ်ပေါ်တဲ့တရားသင်္ကတတရားခေါ်တယ်ဥပမာအားဖြင့်ကရထိုင်းဆိုပါတော့ကလေးတိုင်းဆိုတာသူ့အတူမဖြစ်ဘူးလူကလုံးဝဖြစ်တာလူကလုံးလည်းပဲလူတက်တက်လုံးလုံးမဖြစ်ဘူးသူကိရိယာသာဗလာဆုံးမဖြစ်တယ်အဲကလေးတိုင်းအဲခြေတော့တို့ဘောင်တို့ကြည့်ရမယ်အဲနောက်မီတို့ဆရာကြည့်ရမယ်နောက်အောက်ကအခင်းတို့ဘာလို့ဆိုကြည့်ရမယ်အဲ့ဒါလေးတွေသူ့ဉာဏ်နဲ့သူ့နေရာတကြသူ့စပ်ပြီးလုံးလိုက်တဲ့အခါကလေးတိုင်းဖြစ်လာအဲဒါပေါင်းစပ်ပြီးတော့လုံးလိုက်တာပေါင်းစုပြီးတော့ကလေးတိုင်းတစ်ခုဖြစ်လာ။အဲဒါလိုပဲဆင်ရဆင်ရအကြောင်းတရားအောက်စုပြီးတော့လုံးမယုတ်တရားနာတရားတစ်ခုတစ်ခုဖြစ်တယ်။လူတရားနာတရားတစ်ခုဖြစ်လို့ရှိရင်အကြောင်းတစ်ခုတည်းလည်းမဖြစ်ဘူး။နှစ်ခုနဲ့လည်းဖြစ်ဘူး၊သုံးခုနဲ့လည်းဖြစ်အကြောင်းတော်တော်များများမှစုပြီးတော့ဖြစ်တတ်ပါရဲ့။အဲဒီအကြောင်းများစွာတွေစုပေါင်းပြီးတော့မှဖြစ်လာ။ဖြစ်လာတယ်ဆိုရင်အကြောင်းများစွာစုပေါင်းပြီးသားပဲလားတော့အဲလိုက်ရှားနေလဲဉာဏ်ကြီးတဲ့ပုဂ္ဂိုလ်တွေဆိုရှားလို့ရပါတယ်။ဉာဏ်မကြီးတဲ့ပုဂ္ဂိုလ်တွေတော့အကုန်လုံးလိုက်ရှားလည်းမတွေ့ပေဘူး။အဲ့ဒါသင်္ခါရတရားတွေဖြစ်ပေါ်လာတဲ့တရားဟုတဲ့များသင်္ခါရတရားပဲခုနအိစ္ဆာတရားနဲ့အတူတူပါပဲအဲ့ဒီသင်္ခါရတရားရဲ့လက္ခဏာရှိတယ်တဲ့သင်္ခါရတရားဆိုတာဘယ်လိုလက္ခဏာရှိတုံးဆိုတော့ဥပ္ပါရောပညာယတိတဲ့ဖြစ်ချင်းရှိတယ်ဝေယောပညာယတိတဲ့ဖြစ်ချင်းကြောက်ွယ်ခြင်းသဘောရှိတယ်ဖြစ်ပြီးကြောက်ွယ်သွားရှိတယ်အညာထတံပညာယတိတဲ့ဖြစ်ခြင်းပြောက်ခြင်းမှာတော့ခိတ္တခဏခိုက်တံအချင်းပြီးနေတဲ့သဘောလေးရှိတယ်။ဥပ္ပတိပဲပေါ့။ဥပ္ပတိပင်ဖြစ်ဒီပြက်။ဘယ်အရာမျိုးမဆိုဖြစ်ပြီးရင်ပြက်တာမပြက်ခင်အတွင်းခိုက်တံတော့သူတည်တာရှိရမှာပေါ့လေ။အဲ့ဒါဖြစ်ဒီပြက်ဖြစ်ဒီပြက်။အသင်္ခရာတရားမှာဒီလက္ခဏာသုံးခုရှိတယ်။အိမ်တလုံးအိမ်တလုံးဆောက်လိုက်လို့ဖြစ်လာတယ်။ဖြစ်လာရင်အတော်တန်တော့သူတည်နေမှာပဲ။ဒီနေ့ကျတော့သူဒီအိမ်ကြီးကပြက်ရမှာပဲ။အဲ့ဒါအင်းဤအစဖြစ်ပေါ်ခြင်းလက္ခဏာရှိတယ်။နောက်ဆုံးပြည့်ခြင်းလက္ခဏာရှိတယ်။မပြည့်ခင်အတွင်းကြားတဲ့တီးနေတာလည်းရှိတယ်။ဥပ္ပတိပင်မဲ့လူတရားမွေးဖွားလာတဲ့ဆိုရင်ပထမမွေးဖွားလာတာဖြစ်လာတာပေါ့။နောက်ဆုံးတနည်းကျဒီလူဟာသိရမှာမသိပဲတော့မနေဘူး။မသိခင်အတွင်းခိုက်တာတီးနေတာရှိတယ်။ဒါလည်းဖြစ်ဒီဖြစ်ပဲ။ဒါကအကျဉ်းစားဥပမာတွေပြအောင်။အဲဒီလိုပဲရုပ်ဝေဒနာပညာသင်္ခါရဆိုခန္ဓာ၅ပါးတရားတွေဟာလည်းဖြစ်ဒီဖြစ်ပဲ။ဒါတရားဖြစ်ဖြစ်ပြီးတော့တော်ကြပြက်သွားတာမပြက်ခင်နဲ့ခိုက်တာတော့ဒီလားရှိတယ်အဲဝေဒနာညောင်းတာပူဒနာချင်းခဲတာတွေခိုက်တာဒီလားခိုက်တာဒီဒီပြက်သွားတာလားစိတ်တွေတဲ့အာယုံတည်တဲ့စိတ်ကလေးတွေဖြစ်ပေါ်ပြီးဒီဒီပြက်သွားတာလားအဲ့ဒါအစအလယ်အဆုံးပေါ်တယ်ဥပ္ပတိပင်ပါဠိလိုဥပ္ပတိပင်ဗမာလိုဖြစ်ဒီပြက်အဲမြားပြီးလွယ်တာကတော့အစအလယ်အဆုံးပဲလားအစအလယ်အဆုံးသုံးခုရှိတယ်အဲဒီအစအလယ်အဆုံးဥပ္ပတိပင်ဖြစ်ဒီပြက်ဆိုတဲ့အချင်းရာသုံးခုဟာသင်္ကတလက္ခဏာခေါ်တယ်။သင်္ကတတရားကြီးလက္ခဏာပဲ။ကြောင်းတရားတွေကပေါင်းစုပြုလို့ဖြစ်လာတဲ့တရားမှန်များဒီလက္ခဏာသုံးခုရှိရမယ်။အစပေါ်လာရှိရမယ်။နောက်ဆုံးပြည့်စုံလာရှိရမယ်။မပြည့်ခင်တွင်လည်းခိုက်တံတည်နေရှိရမယ်။ဥပ္ပတိတွင်လည်းရှိရမယ်။အဲ့ဒါသဘာဝလက္ခဏာလေးရှုမှဒီသင်္ကတလက္ခဏာပေါ်လာတယ်။သဘာဝလက္ခဏာမရှုရင်မပေါ်နိုင်ဘူး။သဘာဝလက္ခဏာလေးဖြစ်တုံးဖြစ်တုံးရှုမှကိုယ်ရမဝေဒနာဆိုပါတော့
ဟုတ်လားညောင်းတာလေးဆိုတော့ညောင်းနေညောင်းနေအဲ့ဒီညောင်းကညောင်းတဲ့သဘောလေးရှုမှဒီညောင်းတဲ့သဘောလေးအစပေါ်တော့တွေ့တယ်နောက်ဆုံးပြောက်သွားတယ်တွေ့တယ်မပြောက်ခင်တွင်တော်တန်တည်နေတာလည်းတွေ့တယ်အဲ့ဒါအစလည်းဆိုအကုန်လုံးတွေ့ရတယ်နားတယ်ဆိုရင်လည်းနားတယ်နားတယ်မှနားမှုလေးအစပေါ်လာတာတွေ့တယ်မဲ့ဆုံးသွားတာတွေ့တယ်မဲ့မဆုံးခင်တွင်လည်းပိုင်းတည်နေတာလည်းတွေ့တယ်ဥပတိပင်မဲ့အစလည်းဆုံးမဲ့အဲ့ဒါသင်္ကတလက္ခဏာလေးပေါ်လာတာသဘာဝလက္ခဏာလေးရှုမှသင်္ကတလက္ခဏာပေါ်သည်သင်္ကတလက္ခဏာသင်သည်သင်္ကတလက္ခဏာဥပတိပင်သင်္ကတလက္ခဏာသင်သည်သင်္ကတလက္ခဏာသင်မှဗာမညလက္ခဏာကိုမြင်သည်သင်္ကတလက္ခဏာအစလည်းဆုံးအဲ့ဒါလေးပြီးမှဗာမညလက္ခဏာခုနပြောတဲ့ဟုတ်တော်ဖြစ်ပေါ်ပြီးအဘာဝမရှိဘူးဖြစ်ပြီးပြောက်သွားတယ်ဆိုတဲ့လက္ခဏာလေးပေါ်လာလိမ့်မယ်အဲ့ဒီဖြစ်ပြီးပြောက်သွားတယ်ဆိုတဲ့ဗာမညလက္ခဏာဗာမညဆိုတာအနိစ္စလက္ခဏာဒုက္ခလက္ခဏာနတ္တလက္ခဏာသူကညည်းရဲတယ်အကုန်လုံးအကုန်လုံးယုံနာတရားတွေဟာအနိစ္စလက္ခဏာရှိနေတာပဲဒုက္ခလက္ခဏာလည်းရှိနေတာပဲအနတ္တလက္ခဏာလည်းရှိနေတာအကုန်လုံးညည်းရဲတာမြင်ညတာမြင်ညဆိုတာအကုန်လုံးနဲ့ဆက်ဆံနေသမာနတာဘာဝတာမြင်ညသမာနတာဒုတိဘာဝအဖြစ်တာမြင်ညဒုတိဖြစ်အကုန်လုံးညီလူညာလူပဲတဲ့လက္ခဏာလူဆိုရင်ဖြင့်လူလက္ခဏာခြေတော်နှစ်ချောင်းရှိတယ်ဟောလားခေါင်းရှိတယ်လက်ရှိတယ်လက်နှစ်ချောင်းရှိတယ်ခေါင်းရှိတယ်ရဲ့စဉ်နှလုံးရှိတယ်နားနှခုရှိတယ်စသည်ဖြင့်လက္ခဏာတွေကလူတိုင်းလူတိုင်းအကုန်လုံးညီနေတယ်လားဒါမျိုးသာမညာလက္ခဏာခေါ်တယ်အားလုံးနဲ့ဆိုင်နေတယ်ယုတ်တရားနံတရားတိုင်းနဲ့ဆိုင်တဲ့လက္ခဏာကိုသာမညာလက္ခဏာခေါ်တယ်ခေါင်းကပထဝီဓာတ်ကဖြစ်မှာတဲ့သဘောကပထဝီနဲ့သာဆိုင်တယ်ဒိဋ္ဌိယုတ်နဲ့မဆိုင်ဘူးဒိဋ္ဌိနံတရားတွေနဲ့ဘာမှမဆိုင်ဘူးအဲဖတ်တာကအာယုံတွေးကြည့်တယ်ဆိုတာဖတ်တာတစ်ခုနဲ့သာဆိုင်တယ်ဒိဋ္ဌိရတယ်နဲ့မဆိုင်ဘူးဝေဒနာကခံစားမှုဆိုတာသူ့နဲ့သာဆိုင်ဒိဋ္ဌိရတယ်နဲ့မဆိုင်ဘူးဒါတွေကသံညာလက္ခဏာမဟုတ်ဘူးတူကသဘာဝလက္ခဏာခေါ်တယ်ဝိသေသလက္ခဏာလည်းခေါ်တယ်အဲရုပ်ဖြစ်ဖြစ်ဝေဒနာဖြစ်သညာဖြစ်ဖြစ်ဖြစ်ပြီးပြောက်တာလည်းမမြဲဘူးဆိုတာတော့အကုန်လုံးညီးနေတယ်ဘယ်အားမှမြဲတာမရှိဘူးမမြဲတာကြီးတယ်ပဲအနိစ္စလက္ခဏာဖြစ်ကြည့်ပြည့်ချင်းနဲ့ဆင်းရဲကြီးတယ်ပဲဒုက္ခလက္ခဏာကြီးတယ်သူသဘောတည်းသူဖြစ်ပြည့်အနတ္တလက္ခဏာလည်းရှိတယ်အဲ့ဒီလက္ခဏာ၃ပါးကညီးနေတယ်အဲ့ဒီအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာကိုသံညာလက္ခဏာလို့ခေါ်တယ်အဲ့ဒါကြောင့်သဘာဝကိုရှုမှတာမြင်ရသင်္ကတလက္ခဏာဖြင့်သည်သင်္ကတလက္ခဏာဖြင့်မှသဘာဝလက္ခဏာမြင်သည်သဘာဝလက္ခဏာကိုမြင်မှနေသာနုပါဒနာညာဖြစ်ဖြစ်သည်ဝိပါဒနာညာဖြစ်တာဒီမှာဖြစ်တာအနေသဒုက္ခအနတ္တဒီလိုမှမြင်တယ်သဘာဝသင်္ကတတာမြင်ညာ၃ဝလက္ခဏာလက္ခဏာ၃မျိုးရှိတဲ့သဘာဝလက္ခဏာရှိတယ်မင်္ဂလာလက္ခဏာရှိတဲ့တာမြင်ညာလက္ခဏာရှိတဲ့အတိုင်းဆိုရမယ်။သဘာဝသင်္ခတတာမြင်ညာ။သုံးဝလက္ခဏာ။သဘာဝသင်္ခတတာမြင်ညာ။သုံးဝလက္ခဏာ။သဘာဝသင်္ခတတာမြင်ညာ။သုံးဝလက္ခဏာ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 သာမင်ညာလက္ခဏာဆိုတာကတမျိုးသုံးခုရှိတယ်။သဘာဝလက္ခဏာဆိုတာယုံနာတရားအသီးသီးရဲ့သူ့သဘောလေးတွေအထေကိုလေးတွေသဘာဝလက္ခဏာကိုခေါ်သည်။အဲသင်္ကတလက္ခဏာဆိုတာကတော့သင်္ကတတရားယုံနာတရားတွေရဲ့အစအလယ်ဆုံးဥပတိတွေဖြစ်တည်တဲ့ဒီသုံးပါးကိုဆိုသည်။သာမင်ညာလက္ခဏာဆိုတာကတော့ယုံနာသင်္ခါရတရားတိုင်းနဲ့သက်ဆိုင်တဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာကိုဆိုပြီးဒီနေ့အနိစ္စလက္ခဏာတော့ပြောပြီးနောက်မှဒုက္ခအနတ္တလက္ခဏာလည်းပြောမှဆိုအဲ့ဒီပြောမယ့်ဥစ္စာမျိုးရောက်ခွဲနဲ့ဖြစ်ဖြစ်နောက်တစ်ခါကျမှပြောအောင်အဲ့ဒီသုံးပါးထဲမှာသဘာဝနဲ့လက္ခဏာနဲ့ကတော့အတူတူပါပဲသဘာဝကိုရှုမှသဘာဝတွေရှုမှတဲ့သဘောတရားတွေစိတ်တိုင်းစိတ်တိုင်းလိုက်ရှုနေမှမြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းတွေ့ရှိတဲ့သဘာဝတရားတွေရှုနေမှအဲ့ဒီသဘာဝတရားတွေကိုသိမှသဘာဝတရားရဲ့အစလည်းအဆုံးပေါ်လာမှာဟုတ်။အာသင်ဆိုတာမြင်မှုမှသင်ရဲ့အပိုင်းခြားကိုသိမှသင်ဘယ်လောက်
အဲဘိုင်းချရှိတဲ့အမြင်ကဘယ်လောက်မြင်တယ်အခြေကဘယ်လောက်ကြည့်တယ်ခေါင်းကဘယ်လောက်ကြည့်တယ်လုံးမကဘယ်လောက်ကြည့်ဖမ်းမှန်းကြည့်သူသိမှာအဲဆင်းမမြင်သေးပဲနဲ့စိတ်ကူးမှကြည့်လို့ပဲသိနေမှာတော့ဝေကြမသိနိုင်ဘူးစားတဲ့ကကြည့်ထားတာနဲ့အပြောနဲ့မှတ်တာလည်းမသေးကြဘူးအဲဒါလိုပဲယုံနာတရားတွေစာပြောနဲ့မှတ်ထားတာကတော့မသေးကြဘူးယုံနာတရားတွေဖြစ်ခက်ဖြစ်ခက်ကိုရှုနေမှမြင်နိုင်ကြားနိုင်နားနဲ့စားနိုင်တွေ့ထိတိုင်းတိုင်းကြည့်တိုင်းနေအကုန်လုံးလိုက်ပြီးတော့ရှုနေမှဘယ်မှသဘာဝတရားတွေပေါ်လာတယ်သဘာဝကိုရှုမှသင်္ကတထင်သည်တဲ့သင်္ကတလက္ခဏာထင်သည်တိုင်ဆိုရမယ်သဘာဝကိုရှုမှာသင်္ကတလက္ခဏာသင်သည်သဘာဝကိုရှုမှာသင်္ကတလက္ခဏာသင်သည်သဘာဝကိုရှုမှာသင်္ကတလက္ခဏာသင်သည်ဟုသင်္ကတလက္ခဏာခြင်းမှသာမัญญလက္ခဏာကိုမြင်သည်သင်္ကတလက္ခဏာခြင်းမှသာမัญญလက္ခဏာကိုမြင်သည်သင်္ကတလက္ခဏာခြင်းမှသာမัญญလက္ခဏာကိုမြင်သည်သမဉ္ဇလက္ခဏာကိုမြင်မှဝိပဿနာညာစေဖြစ်သည်သမဉ္ဇလက္ခဏာကိုမြင်မှဝိပဿနာညာစေဖြစ်သည်သမဉ္ဇလက္ခဏာကိုမြင်မှဝိပဿနာညာစေဖြစ်သည်ဣဇာနုပါဒနာဒုက္ခနုပါဒနာနာနုပါဒနာညာစစ်တရားသာမညာလက္ခဏာကိုမြင်ပါတဲ့သာမညာလက္ခဏာဆိုတာဣဇာလက္ခဏာဒုက္ခလက္ခဏာနတ္တလက္ခဏာတွေပါပဲအခုဣဇာလက္ခဏာလည်းမနေပြောပြီဒုက္ခလက္ခဏာနတ္တလက္ခဏာတွေနောက်ပြောအောင်ဒီနေ့တော့တော်အောင်ပါပဲဒီနေ့မဟာရာဟုလောဝါရသုံးမှသရုဋ္ဌသဒုက္ခနဲ့ပါဝင်သောဣဇာနုပါဒိအသတ္တံသိခတိအစရှိသောဒေသနာတော့အယဣဇာနာနုပါဒနာဖြစ်ပုံတရားတော်ကိုညာကြရသောကောင်းမှုကြောင့်မိလိုလိုရှိရသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းနဲ့ပြည့်စုံကြ၍ထူအားဖြင့်ဤနိစ္စ ानु ပါဒနာတရားနဲ့မိမိရဲ့သာနာနဲ့ပွားများအထောက်နိုင်ကြ၍မိမိတို့လိုကြည်သောမဲ့ညာပူဇော်နဲ့နိဗ္ဗာန်ကိုသင်များစွာမြတ်မောက်ပြုနိုင်ကြပါစေ။ညဝေရံယနေ့ဖို့၌ကျွန်ုပ်တို့ပြုသောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တရားဟောရသောကုသိုလ်တရားနာရသောကုသိုလ်အသက်ရှိသောဒီကောင်းမှုပေါင်း၏ဘုရားကားကိုသမိယဖာဆရာသမားတို့အား၎င်းဤရ၌ရောက်ရှိနေသောလူပရိသတ်နတ်ပရိသတ်အပေါင်းတို့အား၎င်းပြေဥစွာအထူးသဖြင့်ညဘိဝေပါကုန်၏ညဘိဝေပါကုန်၏ညဘိဝေပါကုန်၏သကြာမင်းကြီးနှင့်တကွအလုံးစုံသော
နာအပေါင်းတို့အားလည်းမြတ်ပေးဝေပါကုန်၏မြတ်ပေးဝေပါကုန်၏နှလုံးစုံသောသတ္တဝါအပေါင်းတို့အားလည်းမြတ်ပေးဝေပါကုန်၏မြတ်ပေးဝေပါကုန်၏အမိဖတို့မှစ၍အာလုံသောသတ္တဝါအပေါင်းတို့သည်ကျွန်ုပ်တို့ပြုသောကုသိုလ်ကောင်းမှု၏အဖို့ကိုသင်ရည်မြရကြ၏ကိုစိတ်နှဗျာကံသာကြသည်ဖြစ်ပါစေကုန်သတည်းအာ